ဒီပုံဒီနေ့ပဲမြင်နေဒီပုံဒီနေ့ပဲသိပါတယ်လို့ဦးဇင်းကလည်းသိကြပါတယ်သူမေးတဲ့ဟာကြီးမေးတဲ့ဟာဖြေကြတဲ့အချိန်ခါကျတော့အဲအရှင်ဘုရားအဲယောဂီကြီးရဲ့
ကျွန်တော်ကမသိဘူးဗျာတော့ကမသိဘူးဆိုတော့အလုပ်ခင်ဗျားဘယ်မက်လောက်များရတယ်လို့သူကမေးတဲ့အချိန်ကကျတော့ဦးစင်းကခက်ချက်လျှော့ပဲပြောလိုက်ဘယ်လိုပြောလိုက်တော့အဲယောဂီရယ်ကာမကိလေသာပယ်ပြီကာမကိလေသာအကျဉ်းစားကြီးပယ်ပြီအဲ့ဒီအကျဉ်းစားကြီးပယ်ပြီတဲ့ဒီကာမကသူကပြောဒါနဲ့ပဲ ตัวตู้โหเตียฮ้อเนี่ยบารีฮ้อเลยเนี่ยปรมาเมตุติยะเมตติยะเมยะได้จริงๆมาอาจารย์เนี่ยอจุติยะนานอีอจุยุ่งอยู่อาจารย์อจุสิทธะตริปตาสิทธะนุปัตตนาอีสุฮ้อไอ้สิทธะตริปตาสิทธะนุปัตตนาอจุยุ่งอยู่ฌาติอีฮ้อฌาติอีฮ้อတော့เอ๊ะที่ปกวะอ่ะสมมุติสิทธะกะที่ปกวะอ่ะတော့เอ๊ะปกวะดูเว้ยดูแค่เนี่ยสุสิทธะไอ้ตัวยอกิปกวะนี่ปรมาเมตุติยะเมตติยะเมยะไปဆိုလို့ရှိရဲ့ ကိုစိတ်ကိုစစ်ထားတော့အဲ့ဒါသူများစိတ်တွေပါအကုန်လေးဘာလို့သိတယ်လဲကိုစိတ်ကိုစစ်ထားတာကိုစိတ်ကိုစစ်ထားတော့ဒါကြောင့်မလို့ဘုရားရှင်ကိုတော်များကြီးကလည်းအထင်ရှားကြီးခေါ်ပါတယ်အရိယသူတော်ကောင်းများဟာအတိတ်လည်းသိတယ်ပြစ်ထုတ်ပါလည်းသိတယ်အနာကလည်းသိတယ်သာလသုံးပါးဒီတိုင်းထိုးထွင်းပြီးသိတယ်မသိဘူးလို့တော့မထင်နဲ့မပြောချင်လို့လည်းနေရတယ်သိတာပဲဘလူလူတို့ဦးတယောက်ကိုလာပြီးကြည့်လိုက်လို့ချက်မ
Sikli yalvarı. Sikli yalvarı. O apori mediya. Ve ne diye? O seyni var. Se çala var. Ne diye? Bir yere diye. O. Ni apori mağrı sikli ya. Ate. Me ayın gülü ne diye diye diye. Ate gu. Se çala var. Se ne var. Se inya var. Eri bode. Siya. Siya pati ama brovya şahani zero. Sikli yalvarı apori yalvarı. เอามาช่วยวงงบมาเขาลองที่ไทยนี่แหละองค์ตาหาบลาช่วยนี่เลยเนาะไม่เยอะจักปุ๊บอ้าวสึกเลยอ่ะอบอมาเนี่ยอีเนี่ยตะโลดีอ่ะอีฉันลาเนี่ยตะโลดีอ่ะอีดีอ่ะก็ตุ้ยไล่ไปแล้วอ้าวกูเปลี่ยนไปตริยาลาเนี่ยก็สึกเลยอ้าวเปลี่ยนจ่าลาเนี่ยเสียเจ้าก็คานากูนี่อ่ะจောက်ใจจောက်เคยนี่ดูเปลี่ยนไปแล้วก็คานากูนี่ตองไปแล้วก็เนี่ยงบวงงบตะคู่บ่ตะคาเนี่ยไทยยาลาเนี่ยจောက်ใจนี่ดูเสีย အဲ့တော့မှစိတ်ကလေးပြန်ပြီးတော့စိတ်သောပြန်ချလိုက်တဲ့အချိန်ခါကျတော့ခန္ဓာကိုယ်ကြီးရောပြီးတော့အဲ့တော့မှနှလုံးသွင်းပြီးသင်္ကြန်ကြည့်လိုက်တယ်။အော်ငါကုနာတုံးကရောက်ခဲ့တဲ့ဥစ္စာငြင်းအီးရဲ့သဘာဝသဘောတရားကြီးဟာအမတန်ပါတိဒုက္ခပြည့်စုံတဲ့နေရာကြီးပဲ။အဲ့ဒီဟာကြီးကိုမြင်လိုက်တော့ချမ်းသာဒုက္ခပြည့်စုံတဲ့နေရာကြီးကိုရောက်လိုက်တော့အောက်ကျတော့ပြန်ပြီးခန္ဓာကိုယ်ယု
ကိုသွားရမယ်ဘုံကြီးကိုမြင်ရတော့ငါခုကသွားလို့ရှိရင်ဒီဘုံကြီးကသွားတော့မှာပဲအောက်ကနေဒီဆင်းရဲသုံးသပ်လိုက်လို့အာယုံလေးနဲ့ကြည့်လိုက်ပြီဆိုလို့ချင်းကိုသွားရမယ်ဘုံကြီးကိုမြင်နေရကိုသွားရမယ်ဘုံကြီးကိုမြင်နေရတော့ငါတည်ရင်ဒီသွားရမှာပါလားငါတည်ရင်ဒီဘုံကြီးကသိုးတန်တော့မှာအဲ့တော့မှဆင်းရဲကြီးတဲ့ဒီဘုံကြီးကဘာဘုံကြီးပါလိမ့်မလဲအဲ့ဒီဆင်းရဲကြီးလိုက်တယ်မှာသိတော့ပေါ်လာတယ်အဲဒီနဝိသုတိစိတ်ကဝိသုတိဉာဏ်ဝိသုတိသုတိစိတ်ကစင်ကြယ်တဲ့ပုံဟာသုဘဝါသနာဘုံပါလားလူသိလားသုဘဝါသနာဘုံလည်းမသိဘူးစာကလည်းမတတ်သုဘဝါသနာဘုံလည်းမသိစင်ကြယ်တဲ့ပုံဟာတရားရဲ့ဝိရိယရဲ့သတိရဲ့သမာဓိရဲ့ပညာရဲ့ဘုံနာပါရှိတဲ့ပုံကိုယ်ဒီသုစံနဲ့ဘုံကြီးလားလားဘုရားဘုရားကံဒုတိယဇန်တတိယဇန်တုတ္တဇာပြည့်စုံဇာဆိုတာ။သရာယသရာဘုံဝရိယကိုသတိကိုသမာဓိကိုပညာကိုဘုံငါးပါးရှိတဲ့ပုဂ္ဂိုလ်ဒီသုတ္တံရဲ့သုတ္တဝါသနားဘုံပါလားလို့ဆိုအဲ့ဒီလိုသိရ။အဲ့ဒီလိုသိလာတော့အခုနေများခန္ဓာငါးပါးယုံနာတရားဖြစ်တော်မယ်ဆိုလို့ကြည့်ရင်ပြန်လာဒီသုတ္တဝါသနားဘုံအထက်ကအဲ့ဒီနေကဘုံကြီးငါသုတ္တံရတော့မှာပါလားလို့အရိယာများသိတယ်။ဒါကြောင့်လေတဲ့ကိုလာတယ်လာလည်းသိခဲ့တယ်အဲလာတယ်လားကိုဘယ်ကသိလဲအတိတ်ကိုသိဒီစုပ်ပါလည်းသိခဲ့အနာဂတ်လည်းသိတယ်ဟောဒီကာလသုံးပါသိအဲ့တော့ဒီလိုသိနေတော့အနာဂတ်ကြီးကဟာပြဲအဲဥပဝါဒငါးပုံကြီးကို6လအောင်ပြတ်တယ်6လလောက်ပြတ်ပြီးတော့နေတဲ့အခြေကားကျအဲ့ဒီဥပုယဆိုတဲ့တရားကြီးကသူနဲ့သူကလည်းခဏခဏတွေးနေရတော့ခင်ဗျားတို့အားကန့်သိတဲ့အချိန်ကသူကပြောပါဗျာဆိုတော့အဲ့တော့သမောင်းတခုကဆုံးနေုံဟာသွားတော့တော်တယ်လည်းသတင်းကျသဇောင်းမုတ်နဲ့တော့ညာတို့တဘောတဲ့တဘောဆိုတော့ဒီတဘောလာရနေပြီးတော့အစီတဘောလာကြတော့မှအဲ့ကြတော့မှတန်ဆင်းရင်လည်းသိဖြစ်လာအဲ့တော့တန်ဆင်းရင်လည်းသိဖြစ်ဖြစ်တော့အဲ့တော့မှတရားကြီးဇမားကြီးကလာကြောက်တယ်အရှင်ဗျာအရှင်ကြပါဗျာအကျင့်ပြအချိန်ကြပါကြီးဗျကာသင်းဖို့တော်ပါကြီးဗျသာသနာကြီးပြုတ်ဖို့အချိန်ကြပါဗျအဲ့လိုလာကြောက်တော့ဟာဒီကပြည့်ညက်ဒီပဲကျုပ်သာနာမမဝဲခြင်းလေးလည်းနာလာလာပြီးတော့ပြောတာဆိုပြီးတော့အဲ့ကျတော့တဲ့ပေထုတ်လိုက်တယ်ဥပဇင်းကနောက်တစ်ခါသင်းလာကြောက်ဇမားကပါကြီးသာသနာကြီးပြုတ်ဖို့အချိန်ကြပါကြီးဗျလာကြောက်လာရမီးဒီဟာဒီဟာလာကြောက်တယ်ငါလို့ငါမလို့ရဘူးခဏခဏလာကြောက်အဲနှစ်ချိန်ကြပါနောက်တစ်ချိန်ကျတော့တရားနဲ့ပြမှာပါ။တရားနဲ့ပြမှာလာတဲ့အခါကျတော့အဲ့ဒီတော့မှအရှင်ဗျာအချိန်ကျပါပြီ။အဲကာသင်းလို့တော်ပါပြီဗျာဆိုတော့မှအဲ့ဒီတော့ဦးဇင်းကအပံမပြီးတော့သူပြောတဲ့အတိုင်းဖိတ်ဖိတ်နေလိုက်တော့ဦးဇင်းကဖိတ်ဖိတ်နေလိုက်တဲ့အချိန်ကျတော့အဲ့ဒီတော့မှမပြောတော့လက်ပြနာလို့ကျတော့အဲ့ဒီတော့ဦးဇင်းမယ်တော်ကြီးပြောမယ်။မယ်တော်ကြီးဦးဇင်းကံသင်းတော်မယ်သင်္ကန်းဝတ်တော်မယ်သင်္ကန်းဝတ်တော်မယ်ဆိုတော့အချိန်ကြီးရဲ့ဒီတက်ပြီးတော့ဝတ်တော်မယ်လို့အဲ့တော့မယ်တော်ကြီးပြောလိုက်တဲ့အချိန်ကအဲဘယ်ကနေပဲလို့သင်္ကန်းကြီးရောက်လာမှမသိသင်္ကန်းကြီးရောက်လာအဲကောင်းရင်သင်္ကန်းကြီးရောက်သင်္ကန်းကြီးရောက်လာတဲ့အချိန်ကကျတော့မယ်တော်ကြီးကလည်းသင်္ကန်းရှိမှမသိဘူးအဲဝတ်တော်မယ်ဆိုတော့အဲ့တော့မှမော်ဘီရတရားကြီးကိုသွားပြီးဥစ္စရာကိုအဲသင်္ကန်းဝတ်ဖို့ကံသင်းမဟာကိုပြောပြီပြောတိုင်းမညာဆိုတော့မှအဲ့တော့မှဗမာမဲ့ဒုတိယမဲ့တတိယမဲ့ရတဲ့အချိန်ခါကျတော့တနည်းလုံးလုံးဟာဖြင့်ဒီတကောင်းလာကနေပြီးတော့ဟိုရှိတကောင်းလာဖြစ်အောင်အဲ့ဒီကျတော့မှကံသင်းတော့ကံသင်းလိုက်တဲ့အချိန်ခါကျတော့အဲ့တော့မှရာနောကောင်ကရရွာဒီဟောပြီးရတကမာကြီးတွေဥစုရတို့ဝိုင်းဝင်ပြီးတော့အဲ့ဒီမှကံသင်းပြီးတော့နောကောင်ကကံသင်းပြီးတော့အဲ့ရကံမြောက်သွားတဲ့အချိန်ကကျတော့ဥပဒေသောကုံကြောင်းမှာအဲနှစ်လလောက်နေရနှစ်လလောက်နေပြီးတဲ့အချိန်ကကျတော့ငါဒီလိုနေတော့မဖြစ်ဘူးလောကီသမှုတိစိတ်ဓာတ်ထဲမှာနေရတဲ့ဥစ္စာဝိညာဉ်စိတ်ဓာတ်ဟုတ်ဆိုတဲ့ဥစ္စာငါဝိညာဉ်ရဲ့နာမတတ်မတတ်တော့သူတို့ဟာသမှုတိစိတ်ဓာတ်တွေကပုံကိုယ်တွေဟာပြည့်အဲဗလီစီးပြရတယ်အဲပေနာသမဟုတ်တယ်လောက်ရတယ်ငါလည်းမလုပ်သေးဘူးအကြောင်းတရားအကျိုးတရားကိုအကြောင်းသမှုတိကအကျိုးယုံနာဒုက္ခညာကျတိုက်ခန္ဓာငါးပါးဖြစ်နေတဲ့ဥစ္စာသူတို့မသိကြမသိကြတော့ငါလည်းပေနာသရဝတ်ငါမလုပ်ချင်ဘူးဇမျက်စီဆဲလိုက်တဲ့ဥစ္စာကလည်းပေနာသရကုသိုလ်လိုချင်တဲ့စိတ်ကကုသိုလ်လိုချင်လို့ဇမျက်စီဆဲလိုက်တဲ့ဥစ္စာအောက်မှာအဲအတ္တဝါဒီဒီကာ
မင်းမမြင်တော့တဲ့တတ္တဝါပိတ္တာလေးများပြီအများကြီးပဲတပြည့်စည်းကိုရတော့ဖဲလာတော့ကုသိုလ်ရပါရဲ့သိပြီးပြည့်စည်းသွားတဲ့တတ္တဝါလေးတွေကအများကြီးပါလားဒီဟာတွေကိုဒီလိုတပြည့်စည်းဆဲတာကတော့ကုသိုလ်ရပါရဲ့သိပြီးပြည့်စည်းတဲ့ကိုကုသိုလ်လိုချင်တဲ့စိတ်ဖြစ်နေတာကအဝိဇ္ဇာကြီးဖြစ်နေတဲ့ဥစ္စာမသိပါလားဩအဝိဇ္ဇာဝိဇ္ဇာတပြည့်စည်းဆဲရတဲ့ဥစ္စာကတော့ကုသိုလ်ရပါရဲ့ကိုယ်တို့လုံချင်တဲ့မိစ္ဆာဒိဋ္ဌိကြီးကအပင်လေးတော့ပေါ့ပါကိုဘယ်လိုမှမသိပါလားဟောကိုယ်တို့လုံချင်တဲ့အကြောင်းတရားကြောင့်မလို့အကျိုးတရားခန္ဓာ၅ပါးအပင်လေးပါသိပြီးခံရမယ်အဲဇာတိတရားကြီးကိုမမြင်ပါလားတို့အဲဥပဇေဟာအဲသမုဒိသစ္စာနယ်ကအကြောင်းကိုမနေရင်တော့အဲ့တော့မှသမုဒိသစ္စာနယ်ကပုံကိုယ်လေးသံဃာတော်အရှင်မြတ်များဥပိ္ပစေတရားကိုဥပဇေကကြောက်ကျန်ရတူတော်ပြပတိရလည်းမတွင်းကြတော့ရာသာနုဘဝါတော်လည်းမရွတ်တတ်ဘူးတတိတော်သီလလည်းမပေးတတ်ဘူးမပေးတတ်တော့တတိတော်သဘေတလုံးသင်္ကန်းဆုံးတယ်ဘုရားကပေးထားပါတယ်ဘုရားဘုရားပေးထားတော့တတိတော်အဖို့ပါသင်္ကန်းဆုံးတယ်နဲ့သဘေတလုံးရှိပြီးပါပြီဘုရားအလူလည်းမလိုက်ပါဘူးဘုရားသုံးကျွေးလည်းမလိုက်ပါဘူးဘုရားတတိတော်တပါးတဲ့တတိတော်နေပြီးတော့သံဃာစားပြီးတော့တတိတော်ပဲနေရတယ်ဘုရားဆိုဥပ္ပစ္စေဆရာကျောက်လိုက်တဲ့အချိန်ခါကျတော့ဥပ္ပစ္စေဆရာရနေပြီးတော့ပွင့်ပေးတယ်။ဒါတည်းနဲ့သွားပြီးတော့ကိုယ်ကတည်းကဆိုတော့အဲ့တော့ဥပ္ပစ္စေဥပ္ပစ္စေဆရာရနေပြီးတော့အခွင့်ပေးလိုက်တော့ဝင်လာတာပေါ့ဒီ။အော်ငါလည်းပဲငါပြိစ္ဆာမပြီးဘူးငါလုပ်ရအောင်ပါပဲ။ငါစပြိစ္ဆာမပြီးတော့ငါဒီသားတွေနေလို့တော့မဖြစ်ဘူး။အဲ့ဒီတော့တုံတီးတိုးကြီးတဲ့ငါမောရရင်တော့ကောင်းဝင်။လူလူလေးပါမနည်းတဲ့နေရာလေးငါတယောက်တည်းငါတင့်ပြီးတော့သမီးတလုံးဘုရားသာပြီးလာပဲဆိုပြီးတော့အဲ့ဒီမှာနောက်ကယောဂီတစ်ယောက်ပါလာပြီးတော့ခေါင်းကြီးဆက်လာပြီးတော့ဥပဒေတွန်တိတိုးကြီးသွားမလို့သဘေတလုံးသင်္ဃန်သုံးတယ်နဲ့လာတဲ့အချိန်ကပေါ်ပြီးရောက်တဲ့အချိန်ကဥစုရအိမ်ကျတော့ဥစုရကြီးကနေပြီးတော့ပဲ့မနဲ့အဲခေါ်သားပြီးတဲ့အချိန်ကကျလာတယ်ကအရှင်ဗျာဘယ်ကြမလို့လဲအာတရာကြီးဥစင်းတော့တွန်တိတိုးကြီးတဲ့ကိုသွားပြီးတော့အဲဦးစင်းအလုပ်ကိုလုပ်အောင်မယ်ကိစ္စမပြီးသေးဘူးအဲဒါကာနဲ့ဆင်းပြီးတော့အဲ့ဒီဥစရာကြီးကဘယ်လိုပြောလဲအရှင်ဘုရားတဲ့အရှင်ဘုရားယဟန်ကိစ္စများပြီးတယ်လို့ရှင်းတယ်တတိတော်အရင်ဆုံးပြီးရတယ်ဘုရားအဲ့ဒီကြောက်တာကြောက်ထားတဲ့အချိန်ခါကျတော့ဦးစင်းကအဲသဘောတကူကဆောင်းနေယုံလာကြတော့ဥပ္ပစ္စေဆရာကြောက်ပြီးတော့လာတဲ့အချိန်ခါကျတော့ဥပ္ပစ္စေဆရာကဖွင့်ပေးတဲ့အချိန်ခါကျတော့ဥပ္ပစ္စေဆရာကလည်းခေါင်းကြီးပြန်ကိုအထက်မြန်မာပြည်ကြီးတက်သွားတော့ဥပ္ပစ္စေဆရာကလည်းမပြောအောက်ကိုစောင့်နေတဲ့ဦးလက်အောက်ကိုတော်ကြီးကိုကြောက်တော့ဦးလက်အောက်ကိုတော်ကြီးကအဲဦးစင်းကိုပွားလိုက်ကျင်တာပေါ့လေဦးစင်းကိုကြောက်ဆိုတာကဓမ္မနှစ်ပါးသုံးပါးဆိုလို့ရှိလို့ရှိရပြက်သူကဟိုတုန်းကသမုဒိသစ္စာနယ်ကပုံကိုယ်နေတော့ဒီလိုထဲနေတာပေါ့လေသူစိတ်ကတော့ဩဇေကတော့ဒီသမုဒိသစ္စာတဲ့နေရတာဟာဖြင့်သမုဒိသစ္စာတဲ့ကဒီသေနာသနာတွေဝတ်တွေလောကအဲစီမီကြီးထောပန်းကြီးဉာဏ်ကြီးအဲသေနာသနာဝတ်တွေကြီးစီကြီးလဲမိကြီးစုဒါတွေလောက်အောင်တဲ့ဥစ္စာကိုအဲ့ဒီမှာအကျောင်းတရားအကျိုးတရားဇာတိကြီးမြင်တော့အနန္တကြောက်မလုံးချင်မလုံးချင်တော့မှအဲ့ဒီမှာအဲ့ဒီဘုန်းကြီးကိုကြောက်ပြီးတော့ဆက်တော့မှဘုန်းကြီးကခွင့်ပေးတော့မှအဲ့ဒီမှာသဘေကွယ်ပြီးတော့သင်္ကန်းသုံးတယ်နဲ့မော်ဖီတက်လာတဲ့ခြေကဥစ္စရာရင်ရောက်ဥစုရရင်ရောက်တဲ့ခြေကဒရာကြီးဥစုရကမင်းအဲအရှင်ဘုရားပဲကြမလို့လဲဗျာဒရာကြီးဥစင်းတော့တုန်တီးတော်ကြီးရဲ့ဘောပြီးတော့ဥစင်းကိစ္စမပြီးဘူးမပြီးသေးတော့ဥစင်းသွားရလိမ့်ဦးမယ်ဥစင်းကိုဒရာကြီးလိုက်ဖို့ပါဗျာဒရာကြီးအဲကိုယ်တလုံးကောင်းကောင်းကြည့်ပြီးပါတယ်ဥစင်းတပါးနဲ့နေပြီးတော့ဖောက်ခါသားပါပဲဥစင်းကိစ္စပြီးအောင်လုပ်ရလိမ့်မယ်ဥစင်းလည်းကိစ္စမပြီးသေးဘူးမပြီးသေးတော့အဲ့တော့ဒရာကြီးမျက်ပြင်ကအဲသူကဒီနေ့တော့မတော်ပါနဲ့ဘုရားလက်ကျင်လာတတိတော်ဆောင်းပါကပ်ပြီးတဲ့အချိန်ကတတိတော်လက်လိုက်ပို့ပါမယ်ဘုရားလို့အဲ့ဒီလိုသူကကြောက်တော့ဒါနဲ့တော့ပါတယ်ဘုရားလက်ကျင်လာမှာပွားမယ်ဆိုတော့အဲ့ဒီတော့စောင်းနေတဲ့အချိန်ခါမှာအဲ့ဒီတော့အညာကျသွားတဲ့ဥပဒေဥပစ်တဲ့ဆရာကလည်းရောက်လာရောက်လာတဲ့အချိန်ခါကျတော့အဲ့ဒီမှာကွာကျတော့ဥပစ်တဲ့ဆရာကကျတော့တန်ကောင်းပါပြီပွားပါတော့ဥပစ်တဲ့ဆရာကလည်းကြောက်ပြီးတယ်ဖွင့်ပါဖွင့်ပြီးတယ်ဖွင့်ပြီးတော့အဲ့ဒီမှာဥစုရအိမ်မှာတညအိတ်ပြီးတော့မဲမင်းကခန္ဓာနာကြီးကြော်ကြော်စိတ်နာကြီးစိတ်နာကြီးကြော်ကြော်မှာအဲစိတ်ကချမ်းသာသွားတာကိုလက်ဦးတော့စိတ်ကလေးကတင်းနေတာငါဒီသမုဒိသစ္စာတဲ့နော်
ဒီသံဃာတွေနဲ့နေရလို့ရှိရင်ငါရမှာမဟုတ်တော့ပါဘူးမဟုတ်တာတွေငါလုပ်နေရပါပဲစေနာသနာဝတ်တွေလုပ်တဲ့သစ်ပင်တွေစိုက်နေရတယ်အဲသစ်ပင်တွေစိုက်ဓမ္မစီတွေဖြင့်ဒီအလုပ်တွေလုပ်နေရတာပဲဒီအလုပ်တွေလုပ်တော့သူတို့ကတော့ကိုယ်ကိုလိုချင်လို့လုပ်တယ်ငါကတော့သိနေတော့ဒီကုလူတွေငါမလိုချင်တော့ဘူးကံတရားတွေကိုငါမလိုသေးတော့ဘူးဆိုပြီးဒီစိတ်ကြီးပြင်းနေတော့မနေခင်ဘူးအဲအကြောင်းတရားအကျိုးတရားတွေမြင်ပြီးတော့နေတော့ခံရမဲ့ဒုက္ခသစ္စာကြီးကိုမြင်နေတော့ဒီသမှုဒီသစ္စာနဲ့ကသမှုဒီနေမျိုးကိုမနေခင်တော့အဲ့ဒီတော့မှကြောက်တော့မှအဲခွေးရတဲ့ဒုက္ခကြတော့ဒကာကြီးဥစုရအိမ်မှာမနေ့ကြတော့ခွေးနိုင်ကြော်ကြော်လားခိုးနိုင်လားမမှတ်တော့မမှတ်မိပါဘူးအဲ့ဒါစိတ်ကလည်းချမ်းသာပြီခွင့်ရလည်းရပြီရတော့ငါတော့သွားရတော့မယ်ငါလုံးကလောက်ရတော့မယ်ဒီလိုစိတ်ကဖြင်းနေတဲ့အချိန်ကမှအဲဘလို့မှလည်းမရှိဘူးတခါကြီးဥစုရကပေါ်ပြီးသေးတယ်မှာသူကဓမ္မကြီးကတော့အိမ်တော့ပြေးမှာအဲဆွတ်ချက်နေတာပေါ့လေဟိုးဟိုးကျကအဲ့တော့အိမ်ရှိခန်းလေးကနေပြီးတော့ခေါင်းနှလုံးနဲ့အဲ့ဒီမှာအသားလေးပြက်လက်နံပြီးတော့နှလုံးပြင်းလိုက်စိတ်ကလည်းကျသွားပြီရုပ်တော့ကစိတ်ကောင်းကနောနေတယ်ငါဒီမှာကြည့်လို့ရှင်ရမှာဟုတ်ပါဘူးဆိုတော့စိတ်ကြီးဖြစ်တယ်ဒေါသစိတ်ကြီးဖြစ်တယ်အဲအနုတ္တိယသိနေတာလေဖြစ်အနုတ္တိယသိနေတာတွေရမှာမဟုတ်ပါဘူးဆိုတော့သိဖြစ်ဒီသမုဒိပစ္စာနဲ့မှမရဘူးအဲဒီသိဖြစ်နေတော့အနုတ္တိယသိနေတာဖြစ်ပြန်ပြန်နေတော့အဲ့ဒီတော့မှခေါင်းမောပြက်လက်လာနေပြီးတော့အသာလေးပစ္စည်းမှပြိမလာနှလုံးပြင်းလိုက်ယုံကနဏကနကျင်းနေတာဟုတ်ပြီးနေတော့အဲ့ဒီမှာအာယုံရဖြစ်တဲ့ယုံတရားလေးတွေကိုနှလုံးပြင်းပြီးတော့ခြင်းရင်သွားလိုက်တဲ့လက္ခဏာ၃ပါးကိုနှလုံးသွင်းလိုက်တဲ့။အိုးဖြစ်လေဖြစ်လေညင်းနေရတဲ့တပွားကဘုရားဟောထားတဲ့တရားကတော့မျက်စိတမိရှိရတဲ့ပြည့်လက်တဲ့အတွက်ယုတ်ကလေးငါတော့နာရီသသိန်းချုပ်ပြတ်ဖြစ်ဖြစ်တယ်။ယုံနာတပါလို့ဘုရားကဟောတယ်။ဘုရားကတော့ယုတ်ကလေးငါတော့နာရီသသိန်းကြီးနေရဲ့။ငါကတော့များတာပဲဒီ။ဘုရားလို့ငါမကြီးနိုင်ပါလား။မျက်စိတပိတ်ပြက်လိုက်တဲ့အဖြစ်ကြီးကဖွာနေဖွာနေဖွာနေပြက်နေတဲ့အဖြစ်ဟာဖြစ်။ငါကတော့မကြီးနိုင်။ဘုရားရှင်ကိုရောမြတ်ကြီးကတော့အတုလာအတုမရှိသဖြင့်ဥတ္တရှင်ညာတော်ရတယ်ဘုရားကတော့တစ်ချက်ပြက်လိုက်လို့ရှင်ယုတ်ကလေး၅တောင်လို့သိတယ်အဲနန္ဒရီသမိကိုဘုရားကတော့သိတယ်ငါကတော့ကြားတာပဲသိပါလားဩဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးဟောတဲ့တရားကြီးသိမှန်ပါလားမျက်စိသမိလက်ကပြက်လက်ကပြက်ကလေးနဲ့စိတ်ခဏလေးနဲ့ပြက်လိုက်တဲ့ယုံနာနေတာဖြင့်တခွားကပြုတ်ပြက်နေတဲ့ဥစ္စာကမရင်နိုင်အောင်ပြက်နေပါလားအဲ့ဒီပေါ်မှာအာယုံရောက်ဖြစ်တဲ့ယုံတရားလေးတွေကိုနှလုံးသွင်းပြီးတော့အော်ပြည့်လိုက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 ်ဖြစ်ပြနေရတဲ့ဥစ္စာဖြစ်ပြီးပြည့်တဲ့သဘောတရားအနိစ္စသဘောတရားပဲသိနေရတာခံစားနေရတာကဒုက္ခသဘောပဲမခံစားခြင်းမနဲ့မနေရမသိခြင်းမနဲ့မနေရမမြင်ခြင်းမနဲ့မနေရမနေရဘူးအဆုံးမရအနတ္တသဘောပဲအော်ဒါကသူ့သဘောသူဆောင်းနေတဲ့ဒီယုတ်ကလာပမျက်စိတမိခေရတဲ့လက်တွေကလေးပေါ်ပါယုံကြည်ငါတော့နာရီသိခုတ်ပြဖြစ်ဖြစ်တဲ့ယုံတရားလေးတွေဟာကိုတခါမှပြုတ်ပြနေတဲ့ယုံတရားလေးတွေပဲဒီအပေါ်မှာနှလုံးသွင်းပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေသုံးပါးသုံးသပ်ပြီးတော့နေလိုက်တဲ့အချိန်ကမှအဲ့ဒီပေါ်မှာအဲနာရီပြောလိုက်ပြီးတကယ်ဆိုမင်းဟာကွာတပည့်မရှိတဲ့တရားကြီးကိုရှိတဲ့တင်ပြီးတော့မရှိခြင်းရဲ့ကြီးကိုအာရုံပြုတ်ပြီးတော့မင်းအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးပါးသုံးသပ်နေတဲ့ဥစ္စာခြင်းရဲ့ကြီးပါဆိုတဲ့နာရီပြောလိုက်ပြီးတကယ်ဆိုတခါတည်းကိုဒီဘာမလဲစိတ်ထဲမှာဖြစ်တာ။ဩမင်းဟာကရှိတယ်လားတဲ့။မရှိတာကိုမင်းရှိတယ်လို့ထင်နေတာမင်းမရှိတဲ့တရားရှိတယ်လို့ထင်နေတဲ့ဥစ္စာ။ညာအိတ်အာယုံကဖြစ်တယ်ပြည့်နေတဲ့သဘောတရားပြည့်တယ်လို့ထင်မှလို့ဖြစ်တာ။ရှိတယ်လို့ထင်မှလို့ရှိနေတာမင်းဟာအဝိဇ္ဇာကြီးဖြစ်နေပါလား။အဲ့လိုလေ။အဲ့ဒီလိုသိလာတဲ့အချိန်ခါကျတော့ဩညာအိတ်အာယုံကဖြစ်တဲ့ယုံတရားလေးတွေကိုစိတ်အာယုံကဖြစ်တဲ့ယုံတရားလေးတွေကိုတဘောကပြည့်ပြည့်နေတဲ့ဥစ္စာပြက်တယ်လို့ထင်မှတ်နေတာကအဝိဇ္ဇာပါလားစီးသေးတယ်လို့ထင်မှတ်တာအဝိဇ္ဇာပါလားအော်မရှိတရားကိုအသိတင်နေတာစိတ်ကြောင့်ဖြစ်တဲ့ဥပါဒါပါလားမရှိတဲ့တရားကိုအမှုန်လေးရယ်လို့ရှိတယ်လို့ထင်မှတ်လို့သိတဲ့တာခါသိခါတဲ့ယုတ်မရှိတရားကိုရှိတယ်လို့ထင်တာအနိစ္စလည်းမရှိဒုက္ခလည်းမရှိအနတ္တလည်းမရှိမြင်မြင်တဲ့သဘောဟာသူသဘောသူဆောင်နေတဲ့မြင်တဲ့သဘောလေအသိသဘောရယ်ဒီလိုရသူတော်သူအသိဉာဏ်ဆောင်နေတဲ့ယုတ်ကမနန္ဒမကိုမသိရဲနဲ့အဲကြီးရဲလို့ထင်မှတ်နေတဲ့စိတ်ကလေးကအဝိဇ္ဇာဖြစ်နေပါလားလို့အဲ့ဒီလိုသိလိုက်တော့အဲ့ဒီယုတ်ကလာပါလေးပေါ်မှာမြင်တဲ့သဘောလေးမြင်တာလေးကိုမရှိတော့ဘူးအနိစ္စလည်းမရှိဒုက္ခလည်းမရှိအနတ္တလည်းမရှိနာမည်ရဲ့အဖြစ်လာဆုံးပြီနောက်ကငါဘဝချုပ်ငြိမ်းပြီမျက်စိကလည်းငါကျုပ်เสียမရှိတော့ဘူးနာ
အချင်းနဲ့ငါကောင်းနေပါလားအဲ့ဒီလိုတည့်တော့အော်မျက်စိတကနားတကနှာခေါင်းတကပကတကကိုတကမနောတကတကား၆ပေါက်ကအာယုံကအာယုံကြောင်းနဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းဟာကြည့်နေတာအာရောယုံကြည်ကြည့်လေပါအာရောမရှိတော့ခါ၆ပေါက်နားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ခါလာအသာမော်ပါလေယုံစိတ်အဲ့လေလာလာနဲ့စားလိုက်တဲ့အချိန်ကလည်းယူစီချင်းကြည့်လိုက်ပါအာရဝခန်းချောက်ကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကလည်းယူစီချင်းကြည့်လိုက်ပါအာရဝခန်းချောက်မနှောနဲ့ဓမ္မနဲ့ပေါ့ဆောင်လိုက်တဲ့အချိန်ကလည်းယူစီချင်းကြည့်လိုက်ပါအာရဝခန်းချောက်ဩနာဒီမျက်စိကလည်းငါယူစီချင်းကြည့်လိုက်တာခါချောက်ပြီအာရဝကုန်ခံပြီမျက်စိပေါက်ကလည်းနောက်ထပ်အစစ်တပါခန္ဓာလားမရှိဘုံလုံးမှလားမရှိနားပေါက်ကလည်းခန္ဓာအစစ်တပါမဖြစ်တော့ဘူးဘုံလုံးမှလားကိုဆုံးပြီနောက်ထပ်ဘဝချုပ်နေပြီနာအကုသို့ကကုသို့ကမျက်စိကလည်းအကုသို့ကုသို့ချုပ်ပြီးညာဘောက်ကလည်းအကုသို့စိတ်ကုညာဘောက်ကလည်းအခန်းဘောက်ကလည်းအကုသို့စိတ်ကုသို့စိတ်ငါချုပ်ပြီးကုသို့စိတ်ကုသို့စိတ်ငါချုပ်ပြီးကိုယ်ဘောက်ကလည်းအကုသို့ကကုသို့ကငါဒီကဏ္ဍကဒီကဏ္ဍပါလွတ်နေပြီမနှောကလည်းအကုသို့ကကုသို့ကငါလွတ်ပြီးဩမျက်စိတကနားတကနှာခေါင်းတကပါးတကကိုယ်တကမနှောတကတကား၆ပေါက်အာယုကအာယုကြောင့်နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်အကုသို့ကကုသို့ကလားသို့ပြီးပါလားနောက်ကလားအကုသို့ကုသို့လည်းမရှိအပြာကတာကဖြစ်နေပါလားစိတ်ကာလဝိမုတ်တိစိတ်ဖြစ်နေပါလားနောက်ကလားအစ်တပါမဖြစ်ဖြစ်စရာလည်းမရှိတော့ဘူးသိစရာလည်းမရှိတော့ဘူးအာလုံကဘဝရှင်နေပါလားမဖြစ်မဖြစ်ကြဘဝတစ်ခုလည်းဖြစ်နေပါလားအဲ့ဒီတော့မှအော်ငါလုတ်စရာမရှိသိစရာမရှိတော့ပါလားလို့အဲ့ကမှသိအဲ့ဒါမှကိုလုံးရင်ကိုသိတယ်ကိုမလုံးရင်ကိုမသိဘူးဒီတော့အခုနောက်ပိတ်ဆုံးသာသနာပါသဂါရမတွေလည်းပဲလုံးကြပါလို့ဦးလည်းအတိဝေးပါတယ်လုံးရင်ရမယ်မလုံးဘဲနေတော့မနေကြနဲ့ပရိယောင်ယောင်ပါယောင်ယောင်နဲ့မနေကြနဲ့ပုရာလီစစ်စစ်အားကိုးရမှာမဟုတ်ဘူးအဲ့ဒီတော့ဦးစင်ဟာအတိတ်ကလာတော့ကဒါကြီးစီကြတော့အဲ့တော့မှခေါင်းလာကြီးလားရှင်းလာကြီးလားအဲ့ဒါမမှတ်လို့ပါဘူးအဲ့ဒီမှာအဲလုံးစရာမရှိတော့အဲ့တော့မှပေါင်းကြပါလေစိတ်အဲ့တော့မှဒကာကြီးလာတော့ကအရှင်ပြဘယ်လိုဖြစ်တယ်လဲအဲ့တော့သူကမေးထားတဲ့တရားမေးထားတဲ့သဘောကသိထားတာကိုအရှင်ပြလုံးစရာမရှိတဲ့အခါရဟန်းကိစ္စများပြီးတဲ့အချိန်ခါကျတပည့်တော်သိရသည်ဘုရားလို့ဆိုတော့ဒကာကြီးကဥပဇင်းတော့ရဟန်းပြည့်ဝကိစ္စမရှိတော့ဘူးအစ်တကဘုရားချုပ်ငိမ့်ပြီအဲဥပဇင်းအကျင့်လားထုတ်သွားပြီလုံးစရာမရှိတော့ဘူးဒကာကြီးရေဆိုတော့အဲ့တော့မှဒကာကြီးမေးတော့ကဒကာကြီးဥပဇင်းသွားဖို့လည်းမလိုတော့ဘူးတော်တိတဲကြီးကွားလို့မလို့တော့ဘူးအဲဘယ်သွားရမလဲညာကကလကွားပြီးတော့ဥပဇင်းအတိတ်ကလာတော့ကထိတ်ထားတယ်တရားအတိတ်ကလာတော့ကဥပဇင်းမိတယောက်ပဲမင်းရဲ့အဲဒါနမတယောက်ပဲရှင်မောလည်းအတိတ်ကရှင်မောလည်းတယောက်ပဲရှင်မောလည်းကလည်းအတိတ်ကမိတယောက်မယ်တော့တယောက်ကိုပြောလို့အဲသိထားပါလေဘယ်လိုပြောမှုလဲဆိုတော့ဥပဇင်းပထမမယ်ဒုတိယမယ်တတိယမယ်ရတော့ကတရားခင်ဘာကနေပြီးတော့လောကကုန်တာဆင်းရဲလိုက်ပါလေဘယ်လိုဆင်းရဲလဲဩငါသူတို့ရှိရင်ငါဘယ်လိုပြပြရမလဲခန္ဓာကိုဆင်းရဲလိုက်ပါလေဆင်းရဲလိုက်တဲ့အချိန်ခါမှာဘယ်လိုဖြစ်လဲဦးဇင်းကတော့ဘုံမှာပြင့်နေတဲ့အချိန်ခါတရားခင်ဘောတင့်နေတဲ့အချိန်ခါနှလုံးသွင်းပြီးတော့ဩလောကကြီးမှာငါဘယ်လိုရခန္ဓာများပြရမလဲဆိုပြီးတော့နှလုံးသွင်းပြီးတလောကလုံးဟာစက်ကြဝလာတစ်တိုင်းကနေပြီးပြန့်ပြီးတော့တခါလေးကြည့်ပြီးတော့ငါဘယ်လိုရငါခန္ဓာလာပါပြရမလဲဆိုပြီးရှားပြီးတဖြည်းဖြည်းစိတ်နဲ့ချုပ်ပြီးရှားပြီးကြည့်တယ်ဆော့ဆော့ပြီးရှုပ်ကြည့်ရှုပ်ကြည့်လိုက်တော့ဘယ်မှမမြင်ခန္ဓာပြရမယ်တဲ့နေရာဘယ်မှမရှိဘယ်နေရာကပေါ်လာတယ်လို့ဆိုတော့အခုဦးရင်ပဲကူရဲလို့အမြင်ပြည့်ရရှိတဲ့နေရာကျတော့အဲ့ဒီနေရာကျတော့တခါတည်းစိတ်နဲ့ချုပ်ပြီးချုပ်ပြီးတော့ကောင်းကောင်းကနေပြီးကြည့်တယ်တခါပါလို့ကြည့်စိတ်ရကြည့်လိုက်တဲ့အချိန်ကမှအဲ့ဒီမှာပဲကူဟောတော်မှာဘယ်လိုတွေ့လဲလို့ဆိုလို့ဆိုရင်အော်ဘုရားကြီးကလည်းကုန်းသူကိုကျောင်းလိုက်ကြီးကလည်းမြေကြီးဖြစ်မြေကြီးဖြစ်နေတဲ့အချိန်ကအော်အင်းမီးကြီးကလည်းထိနေပါလားအဲဒီမြေကြီးဖြစ်နေတော့အော်ဒီဟာဘလို့များသာတိလေဘယ်တော့သာတိလဲဆိုတော့အတိတ်ပြန်ပြီးဆင်းရဲလိုက်တော့အတိတ်ကဥပဒေသာတိဖြစ်အတိတ်ကသာတိဖြစ်တော့အဲ့တော့ဥပဒေကဆင်းရဲကြတယ်အင်းအတိတ်ကငါသာတိတော့ဟုတ်ပြီခန္ဓာလားကဖြစ်တော်မယ်ဆိုလို့ရှိရင်အခုဟာကမြို့ကြီးကကြောက်တိုက်ကြီးလားဆိုတော့ပြန်ပြီးနှလုံးသွင်းပြီးကြည့်နှလုံးသွင်းကြည့်ဆိုကြောက်တိုက်ကြီးဖြစ်ပြီးတော့နေတယ်ကြောက်တိုက်ကြီးဘုရားကြီးကသကုံးသူပေါ်နေတယ်အဲကြောက်ကြီးကြီးလည်းပေါ်နေတယ်ကြောက်ကြီးကြီးပေါ်နေအောင်ဒီကဘလို့ဓာတိလဲဘလို့ကြောက်နေလဲဘလို့ဟာရီလဲလို့ပြန်ပြီးဆင်ရင်ကြည့်လိုက်တဲ့အချိန်ခါကျတော့ကြောက်ကြီးဘုရားကြီးပေါ်လာတော့အတိတ်ပြန်မြင်တော့ဥဒင်းဓာတိဖြစ်တယ်ဥဒင်းသိ
သိလိုက်တဲ့အချိန်ကကျော်ဒီနေရာမှာငါခန္ဓာမပြည့်အောင်မလားလို့တခါပြန်ပြီးစဉ်းကြည့်လိုက်တဲ့အချိန်ကကျတော့ပြက်ကဆောင်းကြီးပေါ်လာတဲ့အချိန်ကကျတော့အော်ပြက်ကဆောင်းကြီးတော့ပေါ်လာပြီဒီပြက်ကဆောင်းကြီးကပြက်ကဖျားရဲလားလို့ပြန်ပြီးလုံးသွင်းပြီးတခါပြန်ကြည့်စိတ်ရပြန်ကြည့်စိတ်ရပြန်ကြည့်လိုက်တဲ့အချိန်ကရုပ်ကလကြီးပေါ်လာတယ်ဥပဒေရုပ်ကလကြီးပေါ်လာတယ်ပြက်ကဆောင်းကြီးအော်ဒီအကြီးကဘလို့ရုပ်ကလကြီးလဲဆိုလို့ကြည့်လိုက်တော့ဥပဒေရုပ်ကလကြီးဖြစ်အော်ငါဒီနေ့ကပြည့်နေပါပြရတော့ပါပါမှာအဲ့ဒီအချိန်ကကြတော့ကအဲညီလုတ်တဲ့ပုံကိုရမယ်တော့လုတ်တဲ့ပုံကိုရအဲအကမာကြီးအဲဦးကြီးပြည်နေမှာပြည်လို့ရှိရင်ဒီမှာပြရလိမ့်မယ်ဒီမှာညီကြီးဖြစ်လိမ့်မယ်ဒီမှာသာရာကြီးပြက်ပြမကြအောင်ဖွင့်လင်းလိမ့်မယ်ဒီမှာဖယားကြီးလည်းဖြစ်လိမ့်မယ်ဒီမှာမိကြီးဆုံးပြီးတော့ဒီညီကြီးအကြီးကြီးဖြစ်လိမ့်မယ်ဒီနေရာမှာသာရာကြီးမှန်တယ်ဖြစ်လိမ့်မယ်အဲ့ဒီဦးဇင်းကြီးရဲ့မေတော်ကြီးရဲ့အဲ့တရမကတော့အတိတ်ကတရမကတော့သူကြားတယ်အဲ့ဒီတော့မှဒီနေရာမှာလက်မိရဖြစ်နေတယ်ဆိုတဲ့ဥစ္စာပထမမဲ့ဒုတိယမဲ့တတိယမဲ့ညာတော့ကနေပြီးတော့အဲ့ဒီမှာကျင့်စဲမှာအဲ့ဒီမှာတရမကြီးရဲ့ညီတယောက်ကအဲ့မှာပြောဖို့ပါလေဆိုအဲ့အဲ့ဒီလိုပြောဖို့တဲ့အချိန်ခါကျတော့အဲ့နောက်ကျတော့ဦးဇင်းကန့်တင်ပြီးတဲ့အချိန်ခါကျတော့အဲ့ဒီနေရာမှာဒကာဥတုရကိုဒကာကြီးအော်ဒီနေရာမှာပနေရအဲညီလို့တဲ့ပုံပေါ်တခါညီအဲအရှင်ဘုရားတပည့်တော်ဘယ်နေရာအကြောင်းပြောရမလဲဘုရားဒီလိုလားကြောက်အဲမင်းဘယ်နေရာအကြောင်းပြောရမလဲမင်းဆောက်ခြင်းတလို့ဆောက်ပေါ့အဲသူတို့ပြီးတဲ့နေရာဆောက်လိုက်အဲ့ဒီကုန်းပေါ်လာဆောက်လိုက်တော့ကွာအဲ့ဗျာမင်းရိုက်တဲ့ပနေ့ဟာပြင်မင်းကြောက်ပနေပဲအဲမင်းရိုက်တဲ့ဥစ္စာပြင်ဒါအတီးပြုတ်လိုက်ရုံပေါ့ရှိတာပေါ့အဲနောက်ကြတော့မှညီလုတ်တဲ့လူကအခုလည်းပဲဓမ္မယုံထိတ်မှာညီလုတ်တဲ့လူဆောက်ပေးပါတဲ့ကြောင်းကြည့်ပါလေအဲဒီကြောင်းထိတ်ကနေပြီးလေးနိုင်ခြင်းလေးနဲ့မော်ဘူးကဥစုရနဲ့ရွှေဝါကဆောက်ပေးလို့လေးနိုင်ခြင်းလေးအခုဦးစင်တရေသုံးတာရှိပါတယ်တရေသုံးရှိတဲ့အချိန်ကကြတော့ကျော်လာမှချမ်းလာလိုက်တာအားဒီကအဲဓမ္မကြီးကဟိုအဲညီလုတ်တဲ့ပုဂ္ဂိုလ်အတိတ်ကညီလုတ်တဲ့ပုဂ္ဂိုလ်ကဆောက်ပေးတဲ့ဘောမှာဓမ္မကြီးကနေတယ်အဲဦးဇင်းကသပိတ်တလုံးနဲ့သုံးခံသွားပြီးတော့အဲ့ဒီမှာဓမ္မအကြီးကိုရောက်တဲ့ချိန်ဓမ္မအကြီးကိုပေးပြီးဓမ္မအကြီးကသုံးခံအဲ့ဒီကိုယ်ထဲကနေပြီးတကားပိတ်ပြီးဒီလိုပဲနေတော့တာပဲအဲအဲ့ဒီတဝါလေးတော့ချမ်းသာပါရဲ့ဗျာအော်သပိတ်တလုံးအဲဇင်းကသုံးတယ်နဲ့ငါချမ်းသာပြီငါချမ်းသာပြီအဲ့ဒီတဝါလေးရလဲပြီးရောအဲ့ဒီကြပြီဆိုတော့ဘယ်လိုဖြစ်လာလဲအဲ့ဒီတော့မှတော်ပြည့်လာတဲ့အချိန်ခါကျတော့တဝါရတော့သံဃာမုံလားအဲဘယ်လောက်လာမပြတ်တော့ဘောင်း $1 အဲ့ဒီခါလည်းမမှတ်တော့ပါဘူးအဲ့ဒီကျတော့မှတဝါရပြီအဲ့ဒီတဝါရသံဃာမုံလား $1 မပြတ်တော့ပါဘူးအဲ့ဒီကျတော့ပန်းလောင်တဲ့နှစ်ချက်ပြီးကြလာကြတော့လာလေးကလည်းသားတယ်လာလေးကလည်းသားလိုက်တော့ဦးစင်းကကိုလေးတိုင်းချင်းကိုပေါ်မှာနှလုံးသွင်းနေနှလုံးသွင်းပြီးတော့ဆင်ရင်ဆုံးသတ်ပြီးလောကကြီးဖြန့်ပြီးတော့ရှိအာသာသနာကြီးဟာပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဒီဩသွားကြလာကြအင်းသွားကြလာကြဘာမှမသိကြပါရဲ့ကိုသူတို့သွားရမယ်လမ်းကြောင်းလည်းမသိအဲ့ဒီလိုဆင်းရဲသုံးတာပြီးလောကကြီးစိတ်နဲ့ဖြန့်ပြီးတော့နှလုံးသွင်းပြီးတော့ဆင်းရဲသုံးတာကိုယ်ကနေတဲ့အချိန်ကမှတစ်ချက်ချားနဲ့နှစ်ချက်ချားကြတော့မှအဲ့ဒီကြတော့မှဘယ်လိုဖြစ်လာလဲဇမာကြီးလုံးရပေါ့ရုံးဝင်နဲ့မဆင်းရဲလိုက်ဘူးဦးစင်းကမထင်ရလိုက်တော့ဘယ်လိုဖြစ်နေလဲပိတ်စီကြီးဝတ်ပြီးတော့တခါတည်းကိုခေါလုံးကြီးကျဲပြီးတော့အဲ့တော့သူတို့လာလာတဲ့အချိန်ကတော့ဦးစင်းကတော့အော်ရောဒီဒီပဲလို့အော်ဒီရောဒီဒီအချိန်လည်းမရှိတစ်ချက်ချားနဲ့နှစ်ချက်ချားမှာအချိန်လည်းမရှိတော့ပါလားဘာကြောင့်ဒီပုံကူတွေဘယ်သွားကြမလို့လဲလို့နှလုံးသွင်းပြီးအဲ့ဒီကိုကြိတ်တယ်လူတွေပြမရဲ့လို့မထင်ရဘူးမထင်ရအဲ့ဒီဇမာကြီးလုံးလောက်ကလည်းလက်ဦးတော်ကလူရဲလို့ပြမရရောဒီရဲလို့ပြမရဒီမှာတော့ဦးဇင်းကဦးလေးကိုတတ်တယ်လားတတ်တယ်လားတဲ့အချိန်ကတော့ဦးဇင်းကပူတကားပြေးပြီးတော့ဒီတိုင်းနေတာသူကခွေးထက်တဲ့ကလေးကနေပြီးတော့ plan ဆက်လိုက်တယ်ပြီးတော့အဲ့ဒီဇမာ၃ယောက်ပုံပြီးဝိဆာဝိဆာလိုက်တဲ့အချိန်ကတော့ဦးဇင်းအော်ဆင်းရင်လိုက်တယ်ဒီစီစီကမှာဒီပုံကိုဒီဘာလို့လာတယ်လဲဆိုနှလုံးသွင်းပြီးဆင်းရင်ကြည့်လိုက်တဲ့အချိန်ကဇမာတွေဖြစ်ဇမာတွေဖြစ်နေတဲ့အချိန်ကကျတော့ဟာတရားတို့ဘာကိစ္စလာကြလဲအဲ့ဒီလိုမေးလိုက်ဦးဇင်းမေးလိုက်တဲ့အချိန်ကကျတော့အဲ့ဒီစကားတွေကဇမာရကားတွေကဘယ်လိုပြောလဲအရှင်ဘုရားတပည့်တော်တို့သာသနာ့ကိစ္စပါဗျာ။ဩသာသနာ့ကိစ္စလာလာလာမှန်လားပါဗျာ။သာသနာ့ကိစ္စတပည့်တော်တို့လာရပါတယ်ဗျာ။သာသနာ့ရှင်းရပါလိမ့်မယ်ဗျာ။သာသနာ့က
ိစ္စကိုပြုပြင်ပေးဖို့ဟာတတိတော်တို့အချိန်ကြလာလို့အရှင်ဘုရားရှင်လာရပါတယ်ဗျာဒီသာဓုသာဓုပါဗျာသာဓုသာဓုဟိုသုံးစိတ်ခေါ်လိုက်တယ်အဲ့တော့တတိတော်တို့ပြန်ဝင်ပေးပါဗျာပြန်မင်းပေးပါဗျာဆိုကောင်းပါပြီပြန်နေပါတယ်ဆိုတော့အဲ့တော့မြမာကြီးသုံးလောက်ခင်းပြီးပြန်တဲ့အချိန်ကဦးစင်သဲကိုအဲ့ဒီနေရာမှာတဏီယာရဲကိုခါပလိုက်တယ်ငရင်လှုပ်ပလိုက်တဏီယာရဲကွက်ပြီးတော့ကြောက်ပဝိုင်းနေတယ်ငရင်လှုပ်ပြီးတော့ခါထုတ်ပလိုက်ဩမြမာကြီးစိတ်နဲ့တွန်းသွားတယ်ဒီနေရာကြီးကွက်လှုပ်ခဲ့ပါလားဒီနေရာအင်းအကြည့်အကျေသာသနာကြီးတော့ပြောင်းပါပဲသာသနာဤငြင်းငရင်လှုပ်ပလိုက်ပါလားခါထုတ်လိုက်ပါလားဆိုတဲ့ဥစ္စာကိုအဲ့တော့မှသိရတယ်အဲ့တော့မှဒါလည်းပဲဘလို့မှဘလို့ပြောတယ်လေဘလို့မှမပြောပါဘူးအဲပြောတာဘလို့ပြောတယ်လေဒါကြီးဥစုရတော့ပြောဘူးရဲ့အဲဒီတယောက်ပဲပြောဘူးရဲ့အဲနောက်ကြတော့ဒီတိုင်းပဲနေလိုက်တဲ့ကျမြန်မာကြီးတွေလာကြတော့ဒီလိုတော့သာသနာကိစ္စပါဗျာဒီလိုပြောလိုက်တဲ့အချိန်ကကျတော့အဲ့ဒီဥစုရကြီးကဘုရားဆိုတော့ရတဲ့ရခွင့်ရှိတဲ့ပုဂ္ဂိုလ်တွေသိအောင်ဆိုပြီးတော့သူကလည်းအဲဘောလျှောက်တာပေါ့လေခေါင်းကြီးတွေသုံးလုံးကိုဘောကြီးကသုံးလုံးကိုသွားလျှောက်တဲ့ဘေးကြောခိုင်းနေတယ်အဲအရှင်ဗျာအရှင်ဗျာအရှင်ပြားတို့လိုပဲသွားသာဥကြည့်ကြည့်ပြီးတော့တရားထုတ်လိုက်တဲ့အချက်ကတော့ရကိုတော်ကြီးအဖြစ်တော်တော်သဘောပေါက်နေပါတယ်အရှင်ပြားတို့အဲတရားပြဆရာကြီးတွေမေးစိုက်ကြည့်လို့ချင်းသူတို့ကတော့မေးစိုက်ကြည့်လို့သိမယ်လို့သူတို့ကသိနေတယ်နော်အဲသိမယ်လို့သိနေတယ်ဘယ်မမေးတာလို့ပဲသိမှာတော့အဲဒီတော့ဘေးထိုင်ပြီးတော့ဒါကဘာမှမပြောဘူးဆိုတော့အဲဒီတော့ဒီတကားကြီးကနေပြီးတော့သာသနာကသူ့နဲ့ဂျမားကြီးကတွန်းနေတယ်မှာရသာသနာအချိန်ကြလာတော့အဲဒီတော့မှအော်ဒီချိန်ရန်ကုန်ဘွားပြန်တော့လည်းမရရန်ကုန်ဘွားပြန်တော့လည်းအခုပေါ်နေတာသာသနာရိပ်သာမင်းကောအဲညာနာသာကြီးသွန်တော့ဒါရီလည်းမရဘူးသာပီဒီပရိယပညာလားကတ်တဲ့ပုဂ္ဂိုလ်ကြတယ်လို့လဲရိမ့်သာတွေကပြမဟာသီရိပ်သာဆိုတဲ့ဥစ္စာလို့မင်းပုံခွေတဲ့ပုဂ္ဂိုလ်ခုံကြီးတယ်ခုံကြီးတယ်ဒညာကြီးတယ်ဒီပုဂ္ဂိုလ်လည်းမရဘူးဘာကြောင့်လဲလဲအစိုးရမင်းများကကိုယ်ခွေတဲ့ဆရာတော်ကိုမင်းကိုယ်ခွေတဲ့ဆရာမင်းဆရာတွေကိုမင်းဆရာတွေဆိုတော့ဖုံးကြည့်တဲ့ဂုံကြည့်တဲ့တရက်ကြီးရဲ့ဩော်ဒီဆရာတွေမင်းလို့ကြားတယ်လဲနှိမ့်လိုက်ပါပဲဆိုတဲ့ဥစ္စာကိုဒီတရားကြီးကမသွားဘူးအဲ့ဒီတော့အချင်းတွေဝင်တဲ့ပုဂ္ဂိုလ်ဘယ်များရှိတယ်လဲဆိုတော့သာဝင်တော်ရကဥတီလောကပီစီဆိုတဲ့ဆရာတော်ကြီးရတဲ့ဩအချင်းသမားကြီးပဲသူဤထုတ်ထားတဲ့ညာစဉ်အဲဝိပဿနာဘုံဘွားဉာဏ်ဒီကဆိုတဲ့ပြီးတကဆောက်ထားတဲ့ပုံကိုကြည့်ပဲဒီပုံကိုကြည့်စီသွားပြီးတော့ငါဆောက်ရရင်တော့ကောင်းပါပဲလို့ဒီလိုသူကဟာအဲ့ဒီတော့သံဝင်တော်ရသွားတာလေဦးစင်ကမသိပါဘူးသင်ရင်လည်းမသိပါဘူးအဲ့ဒီတော့မှသံဝင်တော်ရသွားတဲ့အချိန်ခါကျတော့သွားပြီးပြန်လာတဲ့အချိန်ခါကျတော့မှဟိုမှာခွင့်ပေးခဲ့တာဟုတ်သံဝင်ကြတော်ရအရှင်ဗျာတတိတော်တို့နင်းပါတော်ရဆောက်တည်နေတဲ့ကိုတော်ကြီးအပြင်တော်ထွက်ကြည့်မယ်ဒီကောင်တော်ကြီးဟာသူ့ကြည့်ရတာတော့ရဟတ်ကိစ္စပြီးပြီဒီမှာရဲ့ဘုရားအဲ့ဒီတော့အရှင်ဘုရားတို့ပရိယပေးနာနဲ့မြထောက်လိုက်လို့ရှိလို့ရှိရပြက်ဟုတ်လောက်ကဲမဟုတ်လောက်ကဲဆိုတော့သိကောင်းပါတယ်ဘုရားအဲ့ဒီကိုသွားလျှောက်လိုက်တဲ့အချိန်ခါကျတော့သံဝင်ဆရာတော်ဘုရားကြီးကဒီတပြင်းဒီလိုပြောလို့တော့မဖြစ်သေးဘူးအဲ့ဒီတော့ရထောက်တည်နေတဲ့အဲကိုတော်ကြီးကိုပြေးလေပါအဲ့ဒီကိုခိုင်းတော့အဲဥစုရကဝင်ခါနေဒီမှာရဲ့အဲအရှင်ဘုရားတတိတော့ပြေးလေပါမယ်ဘုရားဆိုပြီးတော့ပြားလာတဲ့ပြားလာခဲ့တော့အဲ့တော့ဥဒင်းစီလာကြောက်တရားကြီးရာဟိစ္စပြီးတော့လည်းတရားကြီးဘလို့မှမပြောရဘူးအဲဘလို့မှမပြောရဘူးလို့သူ့ကိုအဲဥဒင်းကပြောထားတယ်အဲ့တော့ပြောထားတော့သာမန်တော့ရတာပြားလာတဲ့အချိန်ကလာကြောက်တယ်ဥဒင်းကအရှင်ဘုရားတတိတော်တော့ဘုရားမနေနိုင်တော့ဘယ်လိုကျင်မှမသိဘူးသူ့တိုက်ချုပ်ခွင့်နဲ့ပုံကိုယ်ကြီးချေရအောင်လို့တတိတော်တော့သာမန်တော့ရပါဝိပဿနာပုံကဉာဏ်လေကားဆိုတဲ့သာဥတိထုတ်ထားတဲ့ပရိယကျင့်တဲ့ပိဋကပုံကိုချက်ထားတဲ့သံဝင်ဆရာတော်ဘုရားကြီးကအကျင့်နဲ့လဲဝင်နေပါလေဘုရားတတိယတော့အဲ့ဒီသံဝင်ဆရာတော်ဘုရားရှိခိုးတော့အဲ့ဒီသံဝင်ဆရာတော်ဘုရားကြီးကနေပြီးတော့ခေါ်ရပါလို့တတိယတော်ကိုပြောပါလေဘုရားအရှင်ဘုရားအဲ့ဒီတော့တတိယတော်ခေါ်ရပါမယ်ဆိုပြီးတော့ပြင်ရပါမယ်ဆိုပြီးတော့တတိယတော်ပြောတယ်ဆက်ရောက်တယ်ပါဘုရားအာတကဝင်ခါနေသလားခံရပါတယ်ခရားတရားဦးနဲ့ဟာတရားကိုပြောတာလည်းဘယ်လိုမှမပြောနဲ့တရားပြောရတာမှားတာပေါ့ဗျာတရားကိုဦးစင်ကဘယ်လိုမှမပြောနဲ့တရားတယောက်တည်းသိတာ
ဘလို့မှမပြောနဲ့ဆိုတော့တရားဘုရားပြောတာပါတာပေါ့ဦးစင်ကစာလည်းမတတ်ဘူးအဲ့ဒီတော့ကံလွေဆရာတော်ဘုရားကြီးကပရိယဗိဒကသုံးပုံဟာလုံးဝနားနေတယ်ဘာသာန္တရနေလည်း6ပါးလောက်တတ်တယ်ဗိဒကအဲ့ဒီတော့သူကတော့စာပရိယသိနေတယ်ပရိယသိနေတော့အဲစာနယ်ကမေးလိုက်လို့ချင်းဦးစင်ကဘာမှမသိဘူးပရိပအဲ့တဲ့ကမေးလိုက်လို့ကျင်းစိတ်တည်သောတွေမေးလိုက်လို့ကျင်းပြန်အဲ့ဒါတော့ကိုယ်တရားဖြေနိုင်ရဲ့ပရိယဘယ်ကနေပြီမေးလိုက်လို့ကျင်းဦးကျဲနဲ့မဖြေနိုင်ပါဘူးအဲ့ဒီတော့တရားပြောတာတရားကွားပြီးရှောက်ထားတဲ့ဥစ္စာမှားတာပေါ့တရားဝင်ခံခဲ့သလားခံခဲ့ပါလေဆရာလေအင်းခံခဲ့လို့ရှိရင်သွားတာပေါ့ခံခဲ့လို့ရှိလို့ကျင်းသူမေးနိုင်ရဲ့ဦးမင်းတော်မေးနိုင်ရင်ပြိဒကသုံးပုံတည်းကမေးတော့ပေါ့ဒါလည်းရှိတယ်ပြိဒကကြော်လုံပြီးဆိုမမေးနိုင်ဘူးဦးစင်အဲ့ဒီတော့သူမေးနိုင်လို့ရှိရင်ပြိဒကသုံးပုံပဲကိုယ်ကမေးနိုင်တယ်ကြည့်ပြင်လွန်ခဲ့ပြီးတော့သူမမေးနိုင်ဘူးအဲ့ဒီတော့တရားကြီးဝင်ခံလဲလို့ရှိရင်ဦးစင်လိုက်ပါမယ်တရားကြီးရဲ့ဆိုတော့အဲ့ဒီတော့မှနေရက်တွေသတ်ပြီးတော့ပေါ်ပြီးမျိုးနေတာပေါ့လေအဲ့ဒီတော့ကားနှစ်ပြီလားသုံးပြီလားမပြောတော့ဘူးသာမင်တော့ရသွားပြီးတော့ဦးစင်မှာဖြစ်ပါတယ်သာမင်ဆရာတော်ဖရာကြီးကဘယ်နည်းဖြစ်လဲပရမကြီးရဲ့နေရက်ဖြစ်ပါတယ်ကြီးရက်ကြီးသုံးရက်ဖြစ်ပါတယ်အဲ့ဒီဟာဖြစ်တော့သိလိုက်တဲ့ဥစ္စာကြတော့ခွန်မြေကုံတဲ့အချိန်ခါကြတော့ဦးလင်းဟာလမ်းမဆရာတော်ဘုရားကြီးကဖြစ်တော့ပရမတ်ကြီးလေးရဲ့ပြည့်ညက်ကြီးဖြစ်နေဖြစ်တယ်။ဩငါတော့အခုခွန်မြေလေးရှိနေပြီ။ခွန်မြေရှိတော့ငါပြန်ဖို့အချိန်ကြပါပြီ။ဒီတိုင်းဒီတိုင်းဒီလိုသိနေရလို့ရှိလို့ရှိရင်ငါဖြေကြနေရတယ်ငါဖြေရလာပြီ။အဲဖြေကြနေရတာဖြေရပြီ။အဲ့ဒီတော့ငါပြန်ဖို့ဟာအချိန်ကြလို့လမ်းမဆရာတော်ဘုရားကြီးကရှောက်ပါလေ။အဲဒီနေ့မေးလို့ရှိရင်တော့ငါပုတ်ဖြတ်တော့မယ်။ခွန်ရဲရှိတဲ့နေ့ကိုခွန်ရဲရှိတဲ့နေ့ကိုပုတ်ဖြတ်မှာပဲ။အဲပုတ်ဖြတ်လို့ရှိလို့ကျင်လဲသာဝန်ဆရာတော်ဘုရားကြီးကသိနေမှာဟော။အဲမသိတော့မှဒီမနေ့ချိန်မှာဖြေလိုက်လို့ရှိရင်တော့သိနေမှာဟော။သူမေးတဲ့ဥစ္စာတွေငါဖြေရင်သူ့သူသိနေ။ငါဖြေတဲ့ဟာလည်းသိနေမှာဟော။ညဉ့်ညီပိုက်ကြရင်တော့ငါဖြတ်တော့မယ်။ဒီနေ့တော့လားဈဉ္ညက်နဲ့ပရမဟာဖြစ်နားနဲ့ကြွယ်နားရောက်ငါဖြတ်နေမှာပဲ။ဆိုပြီးတော့ခေါင်းရက်လက်ရှိနေပြီဆိုပြီးတော့အဲ့ဒီတော့မှစိတ်ကြပြုတ်ပြီးတော့အဲ့တော့မနေ့ခေါင်းနာရီကြတော့လာပြန်ဦးစင်းသာမန်ဆရာတော်ဘုရားကြီးဦးစင်းကအကြောင်းတစ်ကြောင်းဆရာတော်ကြီးကအကြောင်းတစ်ကြောင်းမနေ့ခေါင်းနာရီကနေစက်လိုက်တာခေါင်းနာရီကနေ7နာရီ7နာရီက9နာရီ2နာရီ7နာရီ2နာရီမနေ့2နာရီည2နာရီ7ဖြစ်ပြီးရဲ့အချိန်ခါကြတော့မနေ့ဒီကနေ့ခေါင်းရက်ရှိတဲ့အချိန်ခါကြတော့လက်ဦးရက်ကတော့ဖြစ်တာကုန်ခဲ့ပြီဒီနေ့မှာတော့ဦးစင်းကဖြတ်ပြီးဒီညလမ်းကုန်ဖြတ်တော့ပါဘူးဘယ်လိုဖြတ်တော့မေးဘယ်လိုဆရာတော်ကြီးတကူသူကလည်းယောဂီတွေကများတယ်ယောဂီတွေတရားနာနေတဲ့ပုဂ္ဂိုလ်တွေအများကြီးပဲသံဃာတွေကလည်းအများကြီးပဲအဲ့တော့သူကဘယ်လိုမေးလိုက်လဲတဲ့ဦးစင်းကလဲအဲမော်ဘီကိုတော်ကြီးနေတဲ့မော်ဘီကိုတော်ကြီးတဲ့ဟောဒီအောက်ကယောဂီတွေထိုင်နေတာဘာမြင်လဲတဲ့ဒီတော့အဲ့လိုဖြတ်ချင်တာကိုကသူကြိုက်မှာတော့မဟုတ်ဘူးပြီးတကားတည်းပါမှာမဟုတ်ဘူးဘာလို့လဲသူသိမှာမဟုတ်ဘူးငါကအဆုံးပြောလိုက်တဲ့ဥစ္စာနဲ့သူကဆုံးတဲ့လမ်းမရောက်တော့သူမသိမှာမဟုတ်ဘူးမလိတော့ငါအဆုံးတဲ့လမ်းကိုငါဖြေတော့မှာပဲအဲ့တော့ပေါ်ပြီးခိုးတော်ကြီးကြီးဟောဒီယောဂီတွေဟာဘာဘယ်လိုပြနေပါကလေးတဲ့အဲ့ဒီကိုမေးမေးလိုက်တဲ့အချိန်ကအိုးစဲကနေပြီးတော့ဖြေလိုက်တယ်မဟုတ်ပါဘူးဗျာတတိတော်မြင်လာတော့မြင်တဲ့အပေါ်မှာတီးနေရတယ်ဗျာအဲ့လိုဆိုတော့ဒီစားကလောမနေ့ကဆက်လိုက်တဲ့ဥစ္စာဟာဖြင့်ဘုရားဟောထားတဲ့တရားအတိုင်းဟာဖြင့်ယက်တိတမိတ်လက်ရတဲ့ပြည့်လက်တဲ့အတွက်ကလေးဟာစိတ်တခဏလေးနဲ့ရုပ်ကလေးငါတော့နံကလေးတမိတ်ချုပ်ပြောင်းဖြစ်ဖြစ်နေတဲ့ရုပ်တရားကြီးဒီတဖွာပြင်းပြက်နေလောကကြီးကလည်းပြက်နာရုပ်ကလည်းပြက်နေတဲ့ဥစ္စာပြက်နေတဲ့ဥစ္စာပရမအလိုမျိုးပေါ်လာဖြစ်တဲ့ရုပ်တရားကြီးဒီတဖွာပြင်းပြက်နေတဲ့သဘောတရားတွေမြင်နေရမယ်ဥစ္စာဖက်နေတရားကြီးပေါ်မြင်နေပါလားဆိုသူစိတ်မကောင်းတော့အဲ့ဒီမှာဖက်နေကြည့်လာလိုက်တယ်ဟင်းသူစိတ်ကြည့်လိုက်အဲ့တော့သူစိတ်ဖန်တယ်အာဘုန်းကြီးတော့ဖက်ပြီဘုန်းကြီးငါသေးတဲ့ဥစ္စာသူမသိသူကသိတာကဝိပဿနာညာဝိပဿနာသိတာလိမ့်ပါလားလိမ့်ပါဤစိတ်သူမသိတာလားအဲ့တော့ငါဖြေတာကအပြတ်ဖြေလိုက်တယ်သူကသာသနာနေတဲ့ဖြစ်တာပြက်တာကြီးအဖြေခိုင်းရဲ့အဲငါဖြေတာကသဘောကိုဖြေလိုက်တယ်ကိုယ်ကဒီသိသိဖို့ဟာဖြေလိုက်တာကဝိပဿနာဉာဏ်နဲ့ယုံနာတို့ဤတဖွာဖို့ပြုတ်ပြက်တဲ့ဘဝကိုသူကသိချင်တယ်။န
နာလာနဲ့ဒီကလေးဖြားရမှာမို့လို့ငါအဖေဖြတ်လိုက်ပြီးအဲသူကတော့မကျင်းရဘူးမကျင်းရပြီတဲ့ငါညနေကြမှာငါဖြေတော့မယ်အဲမကျင်းရချင်းမကျင်းရပြီညနေကြမှာငါဖြေတော့မယ်ဒီမေးခေါ်ဟာဆိုတော့ဩဇာဒီလိုနေတော့လက်နဲ့သွားမယ်ဆရာတော်ဖျားကြီးကရောဒီလက်ဥပေးလိုက်တယ်နောက်တခါစိတ်ခင်းရနေပြီးတော့သူ့လက်သူ့ကလထိုင်နာကလက်တန်းလေးကိုတခါဘယ်လိုရလိုက်တယ်ဒေါသစိတ်ပါလာတယ်ကြောင်ကြောင်ကြောင်တော့လက်နဲ့ဆိုက်တယ်ဘိုင်ဘိုင်ဘိုင်ဆိုရိုက်ဟုတ်ပါဘူးဘာဖြစ်ကိုတော့ရေးရတယ်လက်တန်းလိုက်ပြီးတော့တရားပါမြင်လဲဒီပါလေခရအဲ့လိုကြောက်တယ်ဘယ်နဲ့ကြီးလာသွားလဲကြီးသာဟိုချောင်းရဟာဆက်လာတဲ့အကြောင်းပိဋကသုံးပုံကကိုမီဒီကနေ့ပြောလိုက်တဲ့စကားဟာဖြင့်ကြီးရယ်ဆိုတဲ့ဥစ္စာစားတဲ့ပိဋကလေးနဲ့မပါသူစိတ်ဖြစ်နေတယ်တွင်းတယ်ဒီကသူစိတ်ကိုကြည့်နေတာဘာလို့ရဲ့ကြည့်သူစိတ်ကြည့်နေတာကဘာလို့တွင်းနေလဲဆိုတော့သူစိတ်ကိုကြည့်သမောကလုံးဟာယုံနာတို့ဤအသံကလည်းပြက်အခင်းကလည်းပြက်အကုန်လုံးသဘာဝတရားဖြင့်သမောကလုံးပြုတ်ပြက်နေတဲ့တရားတွေဟာပြုတ်ပြက်တဲ့တရားတွေမြင်နေရမယ့်ဥစ္စာကိုပဲနဲ့ပြည်လာကြီးပြောပြီးတော့ဘင်းတကာတဲမှာလည်းမပါဘူးမရှိတဲ့ဟာတွေကိုပဲနဲ့ဒီပြန်ဆုံးကြမှာတိတ်ပြီးဒီကိုယ်ကြီးထုတ်ပါလားလို့သူစိတ်ကပြုတ်ပြက်အဲ့လိုပြေတော့ကဲကဲညနေကြမှာတခါပေါ့ဗျဘုရားရဲ့အရှင်ပြတ်ကြွားပြီးတော့သတင်းသုံးပေါ့အဲ့ကမှာကိုညာကြီးချက်ထိုးကိုလာနေကြတော့ပြန်ရပြန်တဲ့အချိန်ကကျတော့အဲ့ညနေကြမှာလာဒီမင်းကောင်ကဖြေတော့မယ်ဆိုပြီးတော့ဒီစိတ်ဟာအဲ့တော့ဥစ္စရာကြီးကနေဥစ္စရာတော့သူပြောတာပေါ့လေအကျေပြဒီပုံဒီကြီးပြောတာဥသာအဲဟိုတုန်းကကောင်းပြီးတော့အခုမဟုတ်ဘူးသူတို့ပြောတယ်အာရကကြီးကမှမသိလဲဘူးအဲဥမင်းကညနေကြတော့ဖြေပါမယ်ဗျာဥမင်းကသူစိတ်ကြိုက်အောင်ဖြေပါမယ်ဗျာအဲ့တော့မှညနေကြတော့တခါသောနာကြီးတော့ကျတော့ဥပဒေတခါခေါ်လဲခေါ်တဲ့အချိန်ကကျတော့ဥပဒေသွားရသွားတဲ့အချိန်ကကျတော့မဟုတ်ပါဘူးပေါ်ပြီးကြတော့ဟောဒီကိုယ်တော်ကြီးရဲ့ပေါ်ပြီးဥပဒေကြီးရဲ့သလောကလုံးဟာဖြင့်ပြုံပြက်နေတဲ့ဘာဝကြီးမျက်စိတမိတ်ခရရတပြက်မျက်တွေတွေရုပ်ရင်းကတော့နာရီလင်းခရဟောပါလေပြုံပြက်နေတဲ့တရားညာအရှင်ဘုရားကကြီးပြီးတော့ကြီးနေပါတယ်ဆိုတော့လောဘနာကိုရည်ရဲ့ပါပါဗျာဝိပဿနာညာဝိပဿနာသိညာသိရင်တော့လောကတောကတာလောက်ဟာပြအဆောင်လည်းပြအညာလည်းပြရတာလည်းပြအခြင်းလည်းပြညာလည်းပြတမောကလောက်ဟာပြအကုန်လုံးပြုတ်ပြနေတဲ့သဘာဝတရားတွေပါဗျာပြက်ခါတွေသိနေလို့ရှိလို့ရှိရင်ပြက်မြင်တဲ့အပေါ်မှာမြင်လာတော့သမောကလုံးပရမအလုံးမျိုးဖုံးတော့ကြည့်တယ်ယုံတရားတွေဒီဘောဘပြည့်ပြပါတယ်ဗျာဒီပြုတ်ပြည့်နေတဲ့တရားတွေဟာဖြစ်တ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 ာဆိုလို့ရှိရင်ဖြစ်တာနဲ့ဖြစ်တာနဲ့သိလို့ရှိရင်အတိတ်ကလည်းဖြစ်ခဲ့ပြီးဖြစ်ခဲ့ပါပြီဗျာအခုပြည့်စုံကံကာလလည်းဖြစ်တာပြည့်နေသေးတယ်အခုဖြစ်တာဖြစ်တာသိနေသေးလို့ရှိရင်အနာကလည်းဖြစ်ပါပြည့်ပါလေဥမာဗျာကံတရာလဲနေပါတယ်ဗျာအဲ့ဒီတော့အမိရောမြင်နဲ့အမြင်အသိကတော့အသိဆုံးနေပါပြီဗျာဘယ်လိုဆုံးနေလဲဆိုလို့ချင်းပြညာလွတ်နေပါပြီဗျာဥပါဒါချုပ်ပါပြီဗျာအဝိဇ္ဇာချုပ်နေပါပြီဗျာအမြင်ပေါ်မှာလည်းအဝိဇ္ဇာတရားတွေချုပ်ကုန်ပါပြီဗျာနားဘောက်ကလည်းအဝိဇ္ဇာတရားချုပ်ပါပြီဗျာနှာခေါင်းဘောက်ကလည်းအဝိဇ္ဇာချုပ်တယ်လျှာဘောက်ကလည်းအဝိဇ္ဇာချုပ်တယ်ကိုယ်ဘောက်ကလည်းအဝိဇ္ဇာချုပ်တယ်မနှောကလည်းအဝိဇ္ဇာချုပ်ပါတယ်ဗျာဘာကြောင့်ချုပ်တယ်လို့ဆိုလို့ရှိရင်တနည်းတော့မြတ်ကြီးကမြင်တယ်လို့သတ်မှတ်လိုက်ကြတယ်ပြည့်ညတ်ပါဗျာမြင်ပရမသစ္စာမြင်မှာမြင်လို့မရှိနာမရှိကိုမရှိပါဗျာမြင်တယ်လို့သတ်မှတ်လိုက်ကြတယ်ပြည့်ညတ်ပါဗျာရှိရတယ်လို့သတ်မှတ်လိုက်ကြတယ်ပြည့်ညတ်ပါဗျာအဲအပြက်ကိုပြက်တယ်လို့သိလိုက်ကြတယ်ပြည့်ညတ်ပါဗျာမြင်အပြက်လည်းမသိတော့ပါဘူးဗျာမြင်တာလည်းမရှိတော့ပါဘူးဗျာရှိတယ်လို့လည်းမသိတော့ပါဘူးဗျာမြင်မြင်တဲ့သဘောကိုရပ်ပြီးတပြည့်တော့သိနေပါတယ်ဗျာအဲမြင်တယ်လို့ကမ္မလိုက်ကြတယ်ပညာဖြစ်လို့အဲအပြည့်ကိုသိလိုက်ကြတယ်ပညာမြင်တယ်လို့သိလိုက်ကြတယ်ပညာမြင်တဲ့အပေါ်မှာဖြစ်တာလည်းမရှိပြက်တာလည်းမရှိမြင်မြင်လာမှတ်တာရနေတဲ့သဘောတည်တယ်လို့ပြောတာပါခင်ဗျာအဲ့ဒီတော့အဲအလံတစ်ခုပေါ်လာတဲ့အလံရယ်လို့သတ်မှတ်လိုက်ရင်ပညာဖြစ်နေပြီအလံပြက်တဲ့သဘောလေးကိုသိလိုက်ကြတယ်ပညာဖြစ်နေပြန်ပြီနာကြားတယ်လို့သတ်မှတ်လိုက်ကြတယ်ပညာဖြစ်နေပြန်ပြီအလံလည်းမရှိတော့ဘူးကြားတယ်လည်းမရှိတော့ဘူးပြက်တယ်လည်းမရှိတော့ဘူးကြားတယ်သဘာဝတရားလေးတည်နေပါတယ်ဗျာအဲ့လိုကြောက်တော့
နှာခေါင်းနဲ့အနာနဲ့ထိမှလိုက်တဲ့အချိန်ခါအနတ်တခုအနတ်စီစီလေးလေးပြလိုက်ကြတဲ့ပညာအနတ်ပြတယ်လို့ပြလိုက်ကြတဲ့ပညာနှာခေါင်းညာတယ်လို့ပြလိုက်ကြတဲ့ပညာသိသိလေးလေးပြလိုက်ကြတဲ့ပညာပရမသစ္စာနဲ့ကသစ္စာနဲ့ပြစ်ထားနဲ့ရှိပါတယ်ခင်ဗျာမဖြစ်မပျက်တဲ့သဘောပရမသစ္စာနဲ့ကသင်္ကတတ္တကသစ္စာပြစ်ထားအသင်္ကတတ္တကမဖြစ်မပျက်တာအဲ့ဒီတော့သင်္ကတတ္တကအသင်္ကတတ္တကအခုတတိယညီနေကြားတဲ့နာနဲ့စားတဲ့ကြည့်တဲ့သိတဲ့ဆိုတာမျက်စိပေါက်ကလည်းဖြစ်တာဖြစ်တာမရှိတော့ပါဘူးခင်ဗျာမြင်မြင်လာမှတ်တက်ရပ်ပြီးသိနေပါပြီခင်ဗျာကြားကြားတဲ့အလောင်းပေါ်မှာကြားကြားတော့မှတ်ပြီးကြားကြားကမှတ်တက်ရပ်နေပါပြီခင်ဗျာဖြစ်တာဖြစ်တာမရှိတော့ပါဘူးခင်ဗျာနှာခေါင်းနဲ့အနတ်နဲ့ထိမှန်လိုက်တဲ့အချိန်ကလည်းအနတ်ပေါ်မှာလည်းပဲဖြစ်တာဖြစ်တာမရှိတော့ပါဘူးခင်ဗျာနာနာလာမတ္တစစကမတ္တထိထိကမတ္တသိသိကမတ္တတတိတော်တရားတော့ပေါ့အာယုနာအာယုဆောင်နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာဖြင့်အဝိဇ္ဇာချုပ်နေပါပြီခင်ဗျာဖြစ်တာလည်းမသိတော့ဒီဖြစ်တာလည်းမသိတော့ပါခင်ဗျာပြည့်တဲ့သဘောလည်းမသိတော့ပါဘူးခင်ဗျာဖြစ်ချင်းပြည့်ချင်းဖြစ်ပြည့်ဆုံးနေပါပြီခင်ဗျာမျက်စိဘောက်ကလည်းဖြစ်ပြည့်ဆုံးပါပြီနားဘောက်ကလည်းဖြစ်ပြည့်ဆုံးပါပြီနှာခေါင်းဘောက်ကလည်းဖြစ်ပြည့်ဆုံးနေပါပြီလျှာဘောက်ကလည်းဖြစ်ပြည့်ဆုံးပါပြီကိုယ်ဘောက်ကလည်းဖြစ်ပြည့်ဆုံးပါပြီမနှောကလည်းဖြစ်ပြည့်ဆုံးပါပြီခင်ဗျာတကား၆ပေါက်ကအာယုနအာယုဆောင်တဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဖြစ်ချင်းပြည့်ချင်းဥပ္ပုံကြပါပြီခင်ဗျာပုံမြတာမိဘဖြစ်နေပါပြီခင်ဗျာဒါမှရှိစရာလည်းမရှိသိစရာလည်းမရှိမြင်မြင်လာမှတ်တာရနေပါပြီခင်ဗျာဆိုတော့အဲ့ကောင်မှဘာလို့ဆရာတို့ပြောလဲအင်းဟုတ်တယ်နာကဝိပဿနာညာဝိပဿနာသိနေမေးနေတဲ့အဲမော်ဖီဆရာတော်ကမော်ဖီဥစဉ်ကြီးကနေဒီသဘာဝဖြစ်သွားတာဟုတ်ပါပြီခင်ဗျာတဲ့အဲ့တော့အဲ့ဒီအဲ့ကောင်မှဥစဉ်ကဘာလို့ဆရာတော်ရကြီးကိုဆောက်တယ်မှန်ပါပါဗျာတတိတော့ဒီနေ့ပဲအရှင်ဘုရားပြန်ဝင်ပြီးလာတော့ဘုရားဆိုတော့မှန်ပါပါဗျာတဲ့အရှင်ဘုရားတတိတော့ဤဒဂါရကမကြီးကရှမ်းပြေကိုသွားတဲ့တပ်ဒဂါရကမကြီးတင်းကျူကြီးရိုက်ပြီးတော့ဟင်းကိုဘာလို့တော့ရပါပုံကိုသူပုံကိုမြတ်ကြီးတော့ရောက်နေပြီလာပြီးတော့ပဋိညာမှားလာမှားလာတဲ့အရှင်အမြလာခဲ့ပါလို့ဆိုပြီးတော့တတိတော့ကြံလာကျူဒီနဲ့ရိုက်ပြီးတော့မှားခါပါပဲဗျာနှစ်ရက်လောက်ကလေးတော့တတိတော့အဲအရှင်ဘုရားကတော့ခံပါဦးဘုရားဆိုပြီးတော့အဲ့ဒီမှာဦးစေနှစ်ရက်ကတော့ခံရပါလေနှစ်ရက်ကတော့ခံပြီးတော့မှအဲ့ဒီတော့မှနှစ်ရက်မဟုတ်ပြန်လာပြီးတော့ဦးစေကဦးစေပြန်လာတယ်အဲ့ဒီကနေပြီးတော့သာသနာကြီးပွင့်လင်းလာပါတယ်သာသနာကြီးပွင့်လင်းလာတဲ့အချိန်ခါကျတော့အဲတဝါရပြေးတဲ့အချိန်ခါမှာတန်လေကပြန်လာတဲ့အချိန်ခါမှာတရားဟောတာဘယ်မှာစဟောလဲမင်္ဂလာတောင်ရွာနေပြီးတော့ပြည့်ညတ်သွားရတတ်တော့ပါပါလေမင်္ဂလာတောင်ရွာနေပြီးတော့ဥရင်တရားဟောတရားဟောချပါတယ်တရားဟောချပြီးတော့မင်္ဂလာတောင်ရွာနေပြီးဘယ်ဟုတ်တခါတရားချရပါမလဲဆိုတော့မိုးကောက်ဆိုတဲ့ဥစ္စာကိုတရားချရပါတယ်အဲကနဦးမင်္ဂလာရှိတဲ့မင်္ဂလာတောင်ရွာကိုအရင်တရားဟောရပါတယ်မင်္ဂလာတောင်ရွာဟောပြီးတော့တခါအမတန်မိုးကောက်နဲ့မိုးကောက်ကိုအဲတရားဟောရပါတယ်အဲ့ဒီကနေပြီးတော့အခုစဒီပဲဟောရတယ်အခုလည်းပဲသံဒီဝင်ကိုလုံးကွဲကိုအကြောင်းတရားအကျိုးတရားနဲ့လာဟောရပါလို့ဘယ်ကြောင့်ပဲကျိုးလဲဆိုတဲ့ဥစ္စာကိုသာသနာအဲပြုတဲ့ပုံကိုယ်တွေအတိတ်ကံရှိတဲ့ပုံကိုယ်တွေသာသနာဆိုတာလဲအတိတ်ကံပါမပြုနေပါလေအတိတ်ကံပါရဲ့သာသနာမပြုနေပါဘူးဒါကြောင့်မလို့အခုလည်းပဲအကြောင်းတရားအကျိုးတရားဆိုလို့အဲအိုးတဲ့အခုဟာဖြင့်အဲလာပြီးတော့ပန္ဒီပင်လာသဒ္ဓါရမဒီကိုတရားကိုအဲဥက္ကညုံကနေပြီးတော့သဒ္ဓါရမနဲ့သဒ္ဓါရမကနေပြီးတော့ကကံပါမပြုနိုင်ပါလေအတိတ်ကံပါရဲ့သာသနာမပြုနိုင်ပါဘူးဒါကြောင့်မလို့အခုလည်းပဲအကြောင်းတရားအကျိုးတရားဆိုလို့အဲဦးရတဲ့အခုဟာဖြင့်အဲလာပြီးတော့တန်ဒီပင်လာသဒ္ဓါရမကြီးကိုတရားကိုအဲဥက္ကညုံကနေပြီးတော့သဒ္ဓါရမနဲ့သဒ္ဓါရမကနေပြီးတော့တမီးတော်တို့နေမြေပါဗျာအရှင်ဘုရားသိအပ်တဲ့တရားတွေရအပ်တဲ့တရားတွေဟာဖြင့်အဲသဒ္ဓါရမကြီးဟာဖြင့်ဖို့ဆုံးမဩဝါဒပေးပြီးတော့တရားတော်တရားများအဲဟောပြဆုံးမဩဝါဒပေးပါဗျာအဲလက်ရှင်ကဆိုလို့ရှိရင်လည်းအဲအရှင်ဘုရားအဲသုံးကြီးကဆိုတော့သောတန်သင်္ခါအရှင်ဘုရားမောဖီနေမီကိုလုံးကွေးနေမီတိုက်နေမီတွေဟာဖြင့်အရှင်ဘုရားဈေးညာကမ္မတရောက်ပြီးတော့သာရာကြီးကဟာဖြင့်မောဖီနေမီဟာသာရာကြီးပြည့်လဲပြီးဒီဥပအန္တရာယ်ကိလောအောင်ပါဖြင့်အရှင်ဘုရားဈေးညာကြောက်ပြီးသွန်သာသိခံပြီးကြွားပါဘုရားဆိုပြီးဒီလိုကြောက်လို့ဦးနေနဲ့လက်ကသွန်သာသိခံရအောင်မယ်သူလည်းမောင်ကြီးနေမြေဒီနာကအဲနေမြေဒီ
့ဦးချင်းအောင်လို့ဦးစဉ်စင်းညာနဲ့ကြောက်ရလေဦးမယ်။ဒါကြောင့်လေတဲ့အဲဒီနာကပုံကိုယ်လေးနဲ့ဥပအာနေရဲ့ကာကြီးသုံးပါလွတ်မြောက်အောင်ဘေးဥပအာနေရဲ့ကင်းအောင်ဆိုပြီးတော့ဦးစဉ်ဟာအဲစင်းညာကြောက်အောင်ပဲလက်ကသုံးသပ်တိခံရအောင်ပဲ။အဲဒါကြောင့်မလို့အကြောင်းတရားအတူတရားဆိုလို့အခုလည်းပဲဒကာဓမ္မနဲ့ကလာပြီးတော့အဲအရှင်ဘုရားတပည့်တော်တို့အဲကိုယ်တော်ကြီးကဒကာဒကာကြီးကတည်းကပုဂ္ဂိုလ်ကြီးအဲအကုန်လုံးကနေပြီးတော့အခုသာသနာ့အတွက်ပါလာတဲ့ဥစ္စာတွေဥပဇင်းအဲဝင်လာပါတယ်ဒါကြောင့်လေအဲတချို့ဟာပြင်အဲပုဂ္ဂိုလ်တွေအပြင်ဒီလိုကိုယ်ကကြည့်ကြမယ်ဘုရားကြည့်ရင်ဒီလိုဟာလောကီမှာအတိတ်ကံအကျင့်ရောက်မလို့ဒီလိုပဲဥစ္စာလေးတွေဒါလေးတွေအမတန်ကုန်ကြည့်ရတယ်ဒီကုန်ကြည့်တာနဲ့အဲဒီတိုင်းနေကြမယ်ဆိုလို့ကြည့်ရင်အတူတူလေးတစ်ခါရက်ချင်ရမယ်ဆိုတာလို့မကြည့်ဘူးအခုတော့ဒီနာကပုံကိုယ်တွေဟာအဲပုံကိုယ်တွေဟာဖြင့်အစ်တကလည်းအခုအဲဥစ္စာကဘူဘူးဘူဘူးရဲ့ပုံကိုယ်တော့တားလာပါတယ်ဒါကြောင့်လေတဲ့အခုဟာဖြင့်သာသနာကြီးဟာဖြင့်ဖြစ်လာပါပြီလက်တွေ့ဆုံးသာသနာကြီးဟာအကြောင်းတရားအကျိုးတရားဆိုတာအဲယေဇေကျမ်းနာတိတင်နေလားကြောက်ကကြာနေလားဘုရားကြီးတဲ့အခုနောက်တူဆုံးသာသနာပင်လားများကြာမလဲအခုလှုပ်နေတာဘယ်လိုများလှုပ်တယ်များခင်တဲ့သာသနာကမကြောက်ဘူးဇမားတွေလှုပ်နေတာခံသိနေတာသိမြင်ပြနေတာဒါကြောင့်လေအဲလောကတိသောတာတိမောဟတိများတဲ့ပုဂ္ဂိုလ်တွေသာသနာကရှိနေတယ်အဲအခုဒါကြောင့်မလို့ကိုယ်လုံးကတရားတော်မှဒီလည်းပဲအဲဒီကပြညာကြတဲ့ဦးဇင်းတို့နေမီမှာဦးဇင်းဟိုမှာသဲကူရဲ့လို့အမိပြညာရှိတာကိုသဲကူမှာရှိတော့အဲအဖိုးရမင်းများတွေကစိတ်ပြူးကြီးမှာသာသနာ့ပန်းရှင်ကြီးဆိုသာသနာ့ပန်းနာတစ်ထောင်လားနှစ်ထောင်လားမသိဘူးအဲ့ဒီမှာသာတော်ကရေသောတာရေမောဟရေအမိုက်ပေါင်းကြီးတွေအခုတည်းကအမိုက်ပေါင်းကြီးတွေဖြစ်နေမယ်ဆိုလို့ရှင်ကိုကျိုးနေကြတော့မယ်ဒါကြောင့်လေအမိုက်ပေါင်းကြီးတွေသာသနာ့ရကျူးလာပြီးအရင်းရောင်ကပေါ်လာအောင်အမှန်ကိုပေါ်လိုက်ပြီဆိုအရင်းရောင်ပေါ်လာအောင်လုပ်ကြရလိမ့်မယ်မလုပ်သေးနဲ့မနေကြနဲ့တော့အဲမလုပ်သေးနဲ့နေလို့ရှိရင်ကိုဆိုးနေကြတော့မယ်ဘာလို့လဲတဲ့မျက်စိတကားနားတကားနှာခေါင်းတကားစကားတကားကိုယ်တကားမနှောတကားတကားကြောက်ပေါက်ကအာယုံကအာယုံဆောင်နေတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအမိုက်မောင်ကြီးကကောင်းသေးနေတာကိုတင်ကလာပြီးဖုံးနေအဲ့ဒီတော့အခုနောက်ကိုဆုံးသာသနာမှာတင်ကလာပြီးကိုရှင်းဖို့အချိန်ကြပါပြီဒီတင်ကလာပြီးကိုဘယ်လိုရှင်းမလဲတဲ့အသိမင်းနဲ့သတိပဋ္ဌာန်တရားလေးပါးနဲ့ရှင်းရလိမ့်မယ်။သတိပဋ္ဌာန်တရားလေးပါးနဲ့မှာအသိမရှိကြဘူးဆိုရင်ဒီလိုအတိုင်းနေရမယ်ဆိုလို့ချင်းတင်္ကလာတွေကိုလောဘတင်ရန်ဒေါသတင်ရန်မောဟတင်ရန်ဒီတင်းကြီးဖုံးနေပြီဆိုရင်ဇုံလုံးကနေပြီမျက်စိကလည်းကနေပြီနားလည်းကနေနှာခေါင်းကလည်းကနေကိုယ်တတ်ကလည်းကနေကိုယ်ပေါ်ကလည်းကနေမနှောကလည်းကနေဒါကြောင့်ကနေလို့တော့သတိပဋ္ဌာန်တရားလေးပါးနဲ့အသိနဲ့မရှင်းရတော့အသိရဲ့ရှင်းလိုက်ပြီဆိုရင်လောဘတင်ရန်ဒေါသတင်ရန်မောဟတင်ရန်အဲ့ဒီတင်ရေကွာသွားလိမ့်မယ်ကွာသွားပြီဆိုလို့ကျအပေါင်းကပြောက်သွားပြီဆိုအလင်းရောင်ကအမှန်တရားတွေမြင်လာလိမ့်မယ်အမှန်တရားတွေကိုသိလာလိမ့်မယ်ဘုရားကလည်းအမှန်ရှိတဲ့တရားကဘယ်တရားလဲမရှိတဲ့တရားကဘယ်တရားလဲမရှိတဲ့တရားကမိစ္ဆာဒိဋ္ဌိတရားအဲသမှုဒီပြစ်စာနဲ့ကသိနေတဲ့တရားစီရတရားကပရမသစ္စာနဲ့ကလောကုတရားနဲ့ကရှိတဲ့သမာအသိကရှိတဲ့တရားကပေတရားလဲယုံနံတရားအခန္ဓာ၅ပါးတရားသစ္စာ၄ပါးတရားမဲ့ရင်းစီပါတရားသတိပဋ္ဌာန်တရား၄ပါးအဲ့ဒါလေးကြည့်အဲ့တော့ဒီလိုမသိကြဘူးပုံစံတွေအဲအမိုက်မော်ကြီးကကိုပြီးတော့ပြုတ်ကျင်နေလိုက်တဲ့ဥစ္စာတွေဘယ်ဟာကြီးပြုတ်ကျင်နေလဲလို့ဆိုတော့ဘုရားကတော့ဒီရက်နဲ့ဒီနာဖြစ်လာတာဒါကြောင့်ဖြစ်တယ်လေလို့ဘုရားကတော့ဟောတာလေအဘုဒ္ဓကကုသကံနဲ့အဘုဒ္ဓစိတ်ကုသိုလ်စိတ်တဲ့အဘုဒ္ဓကကုသကံအဘုဒ္ဓစိတ်ကုသိုလ်စိတ်အခုလူရဲလို့ဖြစ်လာတဲ့ဥစ္စာဘေကာမြဖြစ်လာတဲ့များဖြစ်ညအတိတ်ကာလကပြည့်စားတဲ့ကံကဒါနကုသကံဤစေရနာတွေသီလကုသကံစေရနာတွေအဲ့ဒီစေရနာတွေကြောင့်အခုအသက်969နေရလို့ကျင်းအတိတ်ကာလကသီလကုသကံစေရနာတွေအားသာလာလို့အသက်ကလေးရှိနေတယ်အတိတ်ကာလကအခုသံသာပြနေတာကအတိတ်ကာလကဒါနကုသကံစေရနာတွေကပါလာတယ်အကြောင်းတရားတွေပါလာကြောင်းအကျိုးတရားတွေသံသာပြနေတာအခုမနှုတ်တာတာတုံလာတာညာရီသောတရားလူရလို့ဖြစ်တာဘာကြောင့်ဖြစ်တယ်လဲဆိုတာကံကြောင့်ဖြစ်နေတယ်ဒီကံကြောင့်လည်းအတိတ်ကာလကဒါနကုသကံစေရနာရဲ့သီလကုသကံစေရနာရဲ့ဒီကံရောက်ဖို့ဖြစ်တယ်ဒီကံကြောင့်လူဖြစ်လာပြီ
လူပြစ်လာတဲ့အချိန်ကမှလူပြစ်ကျုံနဲ့အောင်လို့ရင်တော့လူပြစ်ကျုံနဲ့အောင်မလို့လို့ကျင်းရင်အဲဒါကြောင့်လေကိုလာတယ်လားကိုပြောင်းမယ်ဒါကြောင့်ကိုလာတယ်လားကိုပြောင်းမယ်တဲ့ဟမ်ဘာလို့ကိုလာတယ်လားကိုပြောင်းမလဲပွားရလာတယ်မသိလို့အဲကိုလာတယ်လားကိုပြောင်းမလဲဆိုဒီမှာအဲစိတ်ကြီးတယ်ဘာကြောင့်လဲတဲ့တင်္ကြာရီဖုံးနေလို့အဲတင်္ကြာရီဖုံးနေတော့ကမ်းနေတော့မမြင်တော့ဘူးကောမမြင်တော့ဘူးကောမျက်စိကမ်းနေတဲ့ပုံကသွားခြင်းတယ်လို့သွားတယ်နားတော့လည်းသူ့မမြင်တော့တိတ်နေတော့ဆူဆူတယ်ခြေကြီးလည်းမမြင်တော့ကြောက်မမြင်တော့ခြေကြီးလည်းကျသွားတယ်လူသားနဲ့မမြင်တော့လူသားနဲ့ကျသွားတယ်မိဘမမြင်တော့မိဘနဲ့ကျသွားတယ်ဘာကြောင့်ဆူဆူဆူတယ်မိဘတွေနဲ့ကျတယ်မိဘတွေကျတယ်မျက်စိကမမြင်လို့မျက်စိကကားလို့ကောင်းတော့မမြင်တော့ဘူးသွားတော့သွားတာလေသွားတော့ပါလေတဲ့သူးတွေနင်းတာပဲရေဒီယိုနဲ့ကြားတာပဲမိမိလေးနဲ့ကြားတာပဲအဲ့ဒါပါကြောင့်လေအခုနောက်တစ်ဆုံးစာသနာမှာမိမိမောမောပို့ဖို့ဆားတာနဲ့မနေကြနဲ့အဲမနေကြနဲ့ဘာလို့လဲတဲ့ဘယ်တော့ကြားကြတော့ဒီမှာသူးတွေသူးတွေနဲ့မိမိလေးနဲ့ကြားပါလိမ့်မယ်ရေဒီယိုကြားပါလိမ့်မယ်အဲအဲ့တော့မိမိမောမောဘာသာသာနဲ့ညီရမယ်ဆိုရင်ကိုယ်ဆိုးနေရတော့မှအဲ့ဒီတော့ဘုရားကလည်းဟောတာကပရိတရားနဲ့အမြဲတမ်းနေရမယ်အသိရှိရမယ်တဲ့အဲ့ဒီတော့ဒီနောက်ပိတ်ဆိုကာလမှာကမာလာတတ်ပြည့်တဲ့ကဒဂါကြီးတို့ဦးဇင်းတို့ဒဂါကြီးတွေဟာတိန်သလာကြီးဖုံးလာတဲ့လောဘတိန်ဒေါသတိန်မောဟတိန်မာနတိန်ဒီတိန်ကြီးတိန်သလာကြီးဖုံးလာတဲ့အဲ့ဒီတိန်တွေကိုခွာဖို့အချိန်ကြပါပြီလို့ဆရာဝန်ခေါ်ဖို့လည်းအချိန်ကြပါပြီလို့ပြောလောကီပြောမှလောကီတရားပေါ့အဲတိမ်ဒီခုနေလို့ရှိလို့ကျန်ရောင်ပြူကြီးသွားလို့ကျင်အဲတိမ်လိုက်သားနဲ့ခွာလိုက်လို့ကျင်တိမ်ပြောက်တာလည်းပြည့်စုံမြင်လာတာပဲအခုလည်းတော့ကမာနာကန့်ကျဲတွေကမျက်စိပေါက်ကလည်းလောဘတိမ်ဒေါသတိမ်မောဟတိမ်ဒီတိမ်တွေဖုံးနေတယ်လောဘတိမ်ဒေါသတိမ်မောဟတိမ်အသာနဲ့နာနဲ့ကြားလိုက်တဲ့အချိန်ကလည်းအသာဤရုပ်ပေါ်မှာလောဘတိမ်နဲ့ဒေါသတိမ်နဲ့မောဟတိမ်ရာအနတ်ရဲ့နှာခေါင်းနဲ့ပြန်မှလိုက်တဲ့အချိန်ကအနတ်ဤဥပ္ပမလောဘတိယဟောလာတိယမောဟတိယလောကီယောဂာနဲ့စလိုက်တဲ့အချိန်ကလောဘတိယဟောလာတိယမောဟတိယကိုယ်နဲ့အတွေ့နဲ့ပြန်မှလိုက်တဲ့အချိန်ကလောဘတိယဟောလာတိယမောဟတိယမနောရဲ့ဓမ္မနဲ့ပေါ်ဆုံးလိုက်တဲ့အချိန်ကအဲဓမ္မဤဥပ္ပမလောဘတိယဟောလာတိယမောဟတိယအဲ့တူကြီးပုံလဲအဲ့တူကြီးဘာလို့ဖုံးတယ်လဲလို့မိစရာအကြောင်းတရားရှိရမရှိတဲ့တရားတွေကိုရှိရလို့ခင်းနေလို့အတားပြင်းနေလို့မရှိတဲ့တရားတွေကိုရှိရလို့မြင်လို့ရှိရလို့သိတယ်မရှိတဲ့တရားတွေကြားရမရှိတဲ့တရားတွေနားနေမရှိတဲ့တရားတွေစားရမရှိတဲ့တရားတွေကြည့်ရမရှိတဲ့တရားတွေသိရတရားချက်ပေါ်အာယုံကအာယုံဆောင်နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းမှာပြင်းတင်းသားတွေဖုံးတော့တာပေါ့မမြင်အပ်တဲ့တရားတွေမြင်တယ်မသိအပ်တဲ့တရားတွေသိရမကြားအပ်တဲ့တရားတွေကြားရမသိအပ်တဲ့တရားတွေသိရတရားချက်ပေါက်ကအာရုံနဲ့အာရုံဆောင်နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမမြင်အပ်တဲ့တရားမသိအပ်တဲ့တရားဒါရီကိုမြင်နေတာဒါရီတို့ကဘယ်လိုမြင်ကြလဲတင်းကိုဖုံးပြီးတော့မရှိတဲ့တရားတွေကိုမြင်ပြီးမရှိတဲ့တရားတွေကိုသိလိုက်တော့တင်းသားတွေဖုံးသွားဘယ်တင်းကြီးလောဘဒေါသမောဟအဲ့ဒီလောဘဒေါသမောဟတင်းကိုဖုံးရတာဘာကြောင့်လဲမရှိတရားတွေကိုမြင်တာလို့ဘယ်လိုမြင်ပါလို့မိစရာကြောင့်တရားရှိရဘယ်လိုကြားပါလဲမိစရာကြောင့်တရားရှိရဘယ်လိုနားလဲဘယ်လိုစားလဲဘယ်လိုကြည့်လဲဘယ်လိုသိလဲတင်္ကြာတွေဖုံးတာလေမရှိတဲ့တရားကိုမြင်ပါရောဗျာဘုရားကတော့ရှိတဲ့တရားကိုမြင်ရမယ်တဲ့ရှိတဲ့တရားကိုသိရမယ်တဲ့အဲဥပဒေလိုလည်းအတိတ်ကလာတော့မရှိတဲ့တရားကိုမြင်လိုက်တယ်မရှိတဲ့တရားကိုသိရဲ့ဘယ်လိုမြင်ပြီးဘယ်လိုသိရလဲတဲ့အဲ့ဒါမရှိတဲ့တရားမြင်မရှိတဲ့တရားသိလိုက်တော့တင်္ကြာတွေဖုံးရောလောဘရောဒေါသရောမောဟရောဒီတိမ်ကြီးဖုံးတာအဲ့ဒါဘယ်လိုကြောက်ဒီတေဖောက်ရတယ်လို့မရှိတဲ့တရားတွေသွားပြီးမြင်တာကိုဘယ်လိုမြင်မိလဲမြင်မိခဲ့တယ်လို့ဆိုရင်မျက်စိနဲ့မြင်လိုက်တဲ့အချိန်ကဓမ္မလေးမြင်တော့ဓမ္မရလို့သိလိုက်တယ်ဓမ္မမြင်ပြီးဓမ္မသိတယ်ဝါရာလေးမြင်တော့ဝါရယ်လို့သိလိုက်ဖြူရာလေးမြင်တော့ဖြူရယ်လို့သိလိုက်ရှင်ရာလေးမြင်တော့ရှင်ရယ်လို့သိဝါရာလေးမြင်တော့ဝါရယ်လို့သိပညာမြင်တော့ပညာလို့သိချောရာလေးမြင်တော့ချောတယ်လို့သိတယ်အဲချောတယ်လို့မြင်ပြီးချောတယ်လို့ဆိုရင်တော့ယာကသိဖြစ်တယ်အဲလောဘတိမ်ပြတ်သွားလောဘတိမ်ပြတ်သွားအဲဒီလောဘတိမ်ဖုံးလိုက်မချောတာကိုတွေ့မကြည့်ရင်လည်းသိလို့ဖြစ်တယ်ဒေါသပေါ့ဒေါသတိမ်ဖုံးလိုက်အဲမျက်စိပေါက်ကလည်းကိုကြိုက်ရစ်တဲ့အဖင်းလေးကိုမြင်လိုက်တော့ပါးရပြည့်စုံတဲ့လောဘတိမ်လို့ဖြစ်တယ်မကြိုက်မလို့တဲ့အဖင်းလေးကိုမြင်လိုက်တော့မကြည့်ရင်လည်းသိလို့ဖြစ်သွားဟောဒေါသပြတ်သွားလောဘနဲ့ဒေါသဖြစ်တဲ့အဖင်းတစ်ခုပေါ်မှာလဲယုံနာသိလို့လားမသိဘူး
ทุกข์ก็เวทนาทุกข์ก็เวทนาได้ไม่รู้ปัญญาปรมัตถ์ก็ไม่รู้ญาณอิอารมณ์ก็ขึ้นได้อุปาทานขันธ์นามก็ขึ้นได้ไม่รู้มรรคก็บารู้ได้ธรรมะเนี่ยธรรมะดีแล้วตะกาเนี่ยตะกาดีแล้วชอดาเนี่ยชอดาดีแล้วคุยเนี่ยคุยดีแล้วเวทเนี่ยเวทดีแล้วนอนเนี่ยนอนดีแล้วเจ็บเนี่ยเจ็บดีแล้วเบี้ยเนี่ยเบี้ยดีแล้วยืนเนี่ยยืนดีแล้วต้อเนี่ยต้อดีแล้วงาเนี่ยงาดีแล้วเบี้ยรูเนี่ยเบี้ยดีเจ็บเนี่ยเจ็บดีต้อเนี่ยต้อดีตองเนี่ยตองดีไอ้นี่อะไรเนี่ยไม่ใช่เตียรี่เนี่ยนะไม่ใช่เตียรี่นี่ล่ะไอ้นี่ไม่ใช่เตียรี่เนี่ยไม่ใช่เตียรี่นี่ไอ้တော့ရောတာတင်တော့တာဒီမောတူဒီတင်ဖို့ဘာကြောင့်လဲမရှိတရားတွေမြင်တာကိုရှိရတရားမမြင်တာမဟုတ်ပဲနဲ့အဲဥပဒေလို့လည်းအတိတ်ကလည်းတော့ဒီလိုမြင်နေပါလေအတိတ်ကလည်းကမ္ဘာလာသတ္တိတွေကဒီလိုမြင်တာအခုလည်းဒီလိုမြင်တာပဲအဲဒီလိုမြင်တာအခုပြစ်ထုတ်ပါကလည်းဒီလိုမြင်ရအနာကလည်းမြင်အောင်မယ်အတိတ်ကလည်းအမားမြင်တယ်အခုလည်းပြစ်ထုတ်ပါအမားမြင်တယ်အနာကလည်းအမားမြင်လေအောင်မယ်ဘာကြောင့်မားမြင်လဲတဲ့မရှိတရားတွေကိုဓမ္မမြင်တာကိုခရကတော့ဟောတာတဲ့မိမလည်းမရှိယောက်ျားလည်းမရှိဆောတယ်လည်းမရှိလှတယ်လည်းမရှိလူမရှိတောမရှိတောင်မရှိဘုံကြီးမရှိရသမရှိသစ်ပင်မရှိလူနဲ့နာလာရှိခန္ဓာငါးပါးလားရှိသစ္စာလေးပါးလားရှိဘုရားတော်ဟောတာလေအခုဒီလိုမသိကြဘူးမြင်လိုက်တဲ့အချိန်ကဓမ္မအမြင်လေဓမ္မသိလေလောဘသိကလေးပြည့်နေလောဘသိကျတော့တိတ်တာဟုတ်ပါလားလောဘသိမရှိနေတဲ့စိတ်ကလေးပြည့်သွားတော့မတိုင်းနေတဲ့တည်းအသေးလေးမြင်တော့မသိကြဘူးမလေးရောပါလေဒေါသတိတ်ဖို့ပါအဲ့ဒီတရား၆ပေါက်ကမျက်စိနဲ့မြင်လိုက်တဲ့အချိန်ကတော့လောဘနဲ့ဒေါသဒါလို့ဖြစ်တယ်။နားနဲ့အလံနဲ့ကြားလိုက်တဲ့အချိန်ကစိတ်နဲ့တဲ့အလံလေးကြားလိုက်တော့လောဘဖြစ်တယ်။မကြဲမနဲ့တဲ့အလံလေးကြားလိုက်တော့မကြားမြင်တဲ့စိတ်ဖြစ်သွားတယ်။ဟောလောဘနဲ့ဒေါသ။နှာခေါင်းနဲ့အနံ့နဲ့ထိမှန်လိုက်တဲ့အချိန်ကစိတ်နဲ့တဲ့အနံ့လေးကိုနားလိုက်တော့လောဘ။မကြဲမနဲ့တဲ့အနံ့ကိုနားလိုက်တော့ပုစ္ဆေနာနဲ့ရှင်းစောနာနဲ့တော့မကြားမနားမြင်ဘူးဒေါသ။လျာနဲ့ရလာနဲ့စားလိုက်တဲ့အချိန်ကစိတ်နဲ့တဲ့အရာလေးစားလိုက်တော့ဟောညာကလောဘ။မကြမ်းမနေတဲ့အရာလာတိုက်တယ်မစားကြဘူးနိုင်တာတို့ကကျန်တဲ့ခါကြာဆိုတော့မစားကြတဲ့စိတ်ကြပါတော့လားကိုယ်နဲ့အတွေ့နဲ့ပြမလိုက်တဲ့ချိန်ကကျန်နေတဲ့အတူတူကိုတွေ့လိုက်တော့ဘာမကြမ်းမနေတဲ့အတူတူတွေ့လိုက်ပြီးအခုလာရောက်တဲ့တရားဓမ္မတွေဘုရားကတော့ဟောဆိုတဲ့ကြကြီးလေးပါဒီလာရောက်တဲ့တရားဓမ္မတွေကပြောပထူတာအာဝတ္တဒေဝတ္တဝါယတ္တကြကြီးလေးပါတော့ဓမ္မရသကြကြီးလေးပါဓမ္မရသတယ်ဆိုတော့ပထူတာကသာမဲအာဝတ္တကသာမဲဒီသောတက္ကနာမေဝါယတက္ကနာမေတကြည်ပါကဘာပါပေါ်လာတဲ့အချိန်ကတော့ဓာတ်ဤသဘောလည်းမသိယုတ်ဤသဘောလည်းမသိခန္ဓာဤသဘောလည်းမသိသစ္စာလေးပါဤသဘောလည်းမသိမသိတော့အစ္ဆတတဏ္ဍနာမဟာဘုတ်တကြည်ဒီပါလူတရားကြီးပေါက်ပြန်လာတဲ့အချိန်ကတော့ဓာတ်ဤသဘောမသိတော့ဒီနေ့ဝေဒနာကြီးတောင်းတဲ့ဝေဒနာကြီးထုံးလာတဲ့ဝေဒနာကြီးအောင့်လာတဲ့ဝေဒနာကြီးကြိုက်လာတဲ့ဝေဒနာကြီးကြက်လာတဲ့ဝေဒနာကြီးပူလာရောဝေဒနာကြီးဤရောဝေဒနာကြီးလှုပ်တဲ့ဝေဒနာကြီးမှုတဲ့ဝေဒနာကြီးအဲ့ဒီကြတော့မခံစားကြဘူးဆရာဝန်အားကိုဆရာဝန်ကြီးတွေလိုးပဲထောက်ပြီးတော့မိုးဆော့ခိုင်းရပါလားသိလားဆရာဝန်တို့ကကံကုန်ပြတ်ပါပဲကံရဖြစ်တဲ့ယုတ်ကံကိုင်းရှိုးတယ်ကံကုန်ပြတ်မယ်ကံကိုယုံမှကံကိုသိမှကံကိုမလို့မယုံမှလည်းငါလုံတိုင်းဖြစ်မယ်များခင်ဗျာမျက်စိပေါက်ကလူကြီးချောတာလေးဦးခင်းလို့ပြင်လာပေါ့လားသောတာလေးကိုသိလိုက်ကြည့်ရင်သောတာမလို့မသောတာလည်းမြင်ရတယ်။နားနဲ့အသာနဲ့ကြားလိုက်တဲ့ကောင်းတဲ့အသာလေးကိုတခါတော့ဟာလာမြင်တဲ့အသာလေးကကြားကြည့်နေတာမသိကြ။မကောင်းတဲ့အသာလေးကနှာခေါင်းနဲ့အနားနဲ့ထိမှလိုက်တဲ့ကောင်စိတ်နဲ့တော့ဘိုးရဲ့စိတ်နာလေးကိုအနောက်ကိုနှမ်းရင်းနဲ့ဒါလေးကိုစိုက်ပြစ်နေတယ်မနာရအောင်ပုတ်ဆောင်နာလားချိန်ဝန်းနာလေ။လူကြီးရတော့မရဘူးဘုရား။ကောင်းတဲ့အရာသာလေးကိုစားကြည့်လား။စိတ်နာလေးချိုးတာလေးအရာသာအမတန်စားကြင်လားအလားလားမရှိတာဟာဒီစားကိုနဲ့အတွေ့နဲ့ထိမှလိုက်တဲ့ကဘာလာနူးညံ့နဲ့အတွေ့လေးကိုတွေ့ကျင်နေတာပဲမလာလာတော့ဖုံးကြနဲ့အတွေ့ရင်တွေ့ရတယ်ဘယ်အတွေ့နေလဲတင်းနေတောင်းနေထုံးနေကျင်နေအောင်နေဒါတွေတွေ့တာပဲမနှောင်းတဲ့ဓမ္မနဲ့ပေါက်ဆောင်လိုက်တဲ့ကောင်းတာလေးသိကျင်လားမကောင်းတာလေးရအဲ့ဒီတော့ဘုရားကဟောတာလေအဲဒီယုံနဲ့ဒီနာဖြစ်လာရင်လည်းဒုက္ခကြီးတဲ့မပိုင်ရတရားတဲ့အဆုံးမရတဲ့တရားတဲ့အနတ္တတရားတဲ့အဲအခုတော့ကံ့ညာဖြစ်တဲ့ယောက်ဟာဒီယုံနဲ့ဒီနာဖြစ်လာရင်ကံကုန်ပြည့်ရမယ်တရားကိုအဲဒါကြောင့်ကံကုန်ပြည့်ရမယ်တရားအဆုံးမရတဲ့တရားအနတ္တတရားမမြင်ရင်တော့မသိရဘူးမသိခင်ပဲတော့မနေရဘူးမမြင်ရင်တော့မြင်နေရတာပဲမသိခင်ပဲသိနေရတာပဲမကြားခင်တဲ့အလံလဲကြားနေရတာပဲမသိခင်ပဲသိနေရတာပဲ
မနာညင်းနဲ့အနာနဲ့နာရတော့မစားခြင်းနဲ့အရာကလည်းစားရတယ်မတိခြင်းနဲ့အကျိုးနဲ့တိရတော့အခုလာရောက်တဲ့တရားတော်မှာဒီပိုင်းလို့ဆိုလို့ရှိရင်ပြောမတိညင်းမဲ့မနေရဘူးတင်းလာလိမ့်မယ်မတောက်ညင်းမဲ့မနေရဘူးတောက်လာလိမ့်မယ်မအောင်ညင်းမဲ့မနေရဘူးအောင်လာလိမ့်မယ်မပူခြင်းမဲ့မနေရဘူးပူလာလိမ့်မယ်မဖောခြင်းမဲ့မနေရဘူးဖောလာလိမ့်မယ်လူနေနှလုံးနဲ့မကြခြင်းမဲ့မနေရဘူးကြက်လာလိမ့်မယ်မမူးခြင်းမဲ့မနေရဘူးမူးလာလိမ့်မယ်မလှုပ်ခြင်းမဲ့မနေရဘူးလှုပ်လာလိမ့်မယ်ဒီရုပ်နဲ့ဒီနာပြစ်လာရင်အူလာလိမ့်မယ်နာလာလိမ့်မယ်သိရလိမ့်မယ်ဒီဥစ္စာဒီနာပြစ်လာပြီဆိုရင်ပူလောင်ရလိမ့်ဦးမယ်ကာကြီးရလိမ့်ဦးမယ်ငိုကြည့်ကြရလိမ့်ဦးမယ်ဒါတော့ဘုရားအရှိအရိယာကြီးတွေကဒီဥစ္စာဒီနာဒီခန္ဓာမလို့နေတော့ဘူးဘာကြောင့်လဲလဲဒီဥစ္စာဒီနာပြစ်လာလို့ရှိရင်ဦးရှင်တရားနာကြီးတရားသိရှင်တရားဒါရီရဒါရီဒီဥစ္စာဒီနာပြစ်လာပြီဆိုလို့ရှိရင်ပူလောင်ရဦးမယ်ကာကြီးရဦးမယ်စာရပါလေကောင်းတာလေးစာရမယ်မကောင်းတာလေးစာရမယ်စာဖို့အတွက်လည်းပူလောင်ရလိမ့်မယ်ဝတ်ဖို့အတွက်လည်းပူလောင်ရလိမ့်မယ်အဲဒီကပူလောင်ရမယ်မူဖို့အတွက်လည်းအိမ်လေးပူလောင်ရလိမ့်ဦးမယ်အဲစားဖို့အတွက်လည်းပူလောင်ရမယ်ဝတ်ဖို့အတွက်လည်းပူလောင်ရလိမ့်ဦးမယ်အဲအိမ်ဖို့အတွက်လည်းပူလောင်ရလိမ့်ဦးမယ်နေဖို့အတွက်လည်းပူလောင်ရလိမ့်ဦးမယ်ဒါပူလောင်နေရတာအဲဒီတော့ဒီရုပ်နဲ့ဒီနာပြက်လာကြပြီဆိုရင်ဘယ်ဟာဒီတစ်ခါပူလောင်ရလိမ့်ဦးမလားခင်မောတဲ့ကိစ္စလည်းငိုကြည့်ရလိမ့်ဦးမယ်ခင်မွန်တယ်မှာကိစ္စလည်းမဟုတ်သေးရလေဟုံမဂါလီကိစ္စလည်းမဟုတ်သေးရလေဟုံမသမီးကြီးကိစ္စလည်းမဟုတ်သေးရမယ်ပူလောင်ရမယ်သမီးကိစ္စလည်းပူလောင်ရမယ်မဟုတ်သေးရမယ်ဂါလီကိစ္စလည်းပူလောင်ရမယ်မဟုတ်သေးရမယ်ခင်မွန်တယ်မှာကိစ္စလည်းပူလောင်ရမယ်မဟုတ်သေးရမယ်ခင်မွန်လေးယောက်ျားကိစ္စလည်းပူလောင်ရမယ်မဟုတ်သေးရမယ်ဒီလုံးနဲ့ဒီနံပြည့်လာရင်ပူလောင်ရမယ်တရားတွေပြီးပြီးဒုက္ခတွေဝတ်တွေတားရရဒါရီလည်းအခုပုဂ္ဂိုလ်တွေပြော်ပြူးနေတဲ့လောကကြီးဘွားရဲကိုယ်ဘွားရမယ်နားလည်းမသိဘူးမသိတော့တေသမားတွေဖုံးနေတာလည်းမသိဘူးမသိတော့အဲ့ဒီမှာပြော်ပြူးဘွားကြီးလောကကြီးမနေနိုင်တာသမီးနဲ့ပြောကားနဲ့ပြောစင်ကြီးရှိရင်းနဲ့ပြောမော်တော်ကားကြီးတွေနဲ့ပြောသမီးကြီးပြောကားတွေပြောခင်မောလေမတွေနဲ့ပြောခင်မောနဲ့ယောက်ျားတွေနဲ့ပြောအခုတော့ပြောလို့ကောင်းနေတယ်ခန္ဓာလာပါယုံနာတရားပြတ်တော်မယ်ကံကုံတော့မယ်ဆိုဒါနကုသိုလ်ကအချိန်ကုံတော့မယ်သီလကုသိုလ်ကအချိန်ကုံတော့မယ်ကိုယ်ကြီးဆိုလို့ရှိရင်ဘယ်လိုသွားကြမလဲကိုယ်စိတ်ကိုကိုယ်စစ်ကြပြီတော့အတိတ်ကဘယ်ကလာတယ်များခင်ညာလားအတိတ်ကလာတော့ဘုရားကတော့ဟောတာတဲ့အကုသိုလ်စေတနာရဲ့ကုသိုလ်စေတနာရဲ့အကုသိုလ်ကံရဲ့ကုသိုလ်ကံရဲ့ဒီနေရာမှာရှိတယ်အဲအခုမနုဿတာဒုလဘာရာခဲ့လို့တရားလူရုံလို့ဖြစ်လာတာကကုသိုလ်ကံပေါ်လာပြီးဒါနကုသိုလ်ကစေတနာသီလကုသိုလ်ကစေတနာဒီစေတနာတွေကြောင့်ကံပေါ်လာပြီးအဲဒီတော့အတိတ်ကာလတုန်းကငါတို့ဘယ်ကလာကလေးဆိုတာလေပြေဆေးသွားကလေးရှိရာကြီးခင်တယ်အကုသိုလ်ကကောင်းလာလို့ကုသိုလ်ကရင်းလို့လှေးဆိုပေါ်လာတယ်လူပြေကြီးရောက်လာတယ်နောက်ဆုံးလမ်းလေးမှာကြီးရောက်လာတယ်နောက်ဆုံးလမ်းလေးမှာကြီးရောက်တာလေသားနဲ့အခုကောအခါကအဲရေကောင်းရေကောင်းဒီရောက်လာတယ်ဘုရားသာသနာကြီးနဲ့ပြည်ရောနောက်ပြဆုံးဓမ္မယရနာတွေအပြုပြုအရာရာပွင့်နေတယ်အဲမနုဿတတုံးပါရာဇေဘတရားနဲ့လူရဲလို့ဖြစ်လာတယ်ကုန်းဆုံးနဲ့ပြည်တယ်ကုန်းဆုံးနဲ့ပြည်ပြီးတော့ပြောနေလိုက်ကြတာပစ္စုပ္ပန်နဲ့ပြောသမီးနဲ့ပြောခင်မောင်းနဲ့မရီနဲ့ပြောခန္ဓာငါးပါးယုံနာတစ်ပါးဖြစ်တော့မယ်ဆိုတော့ရင်ုံမျောရဘယ်သွားလို့ပြလာရမှန်းလည်းမသိဘူးသင်္ခါနီးသေးသေးကြတော့ကိုမြင်ထားတဲ့ကိုသိထားတဲ့အသိတွေကဘာတွေမြင်ဘာတွေသိထားလဲဆိုတော့အောက်ကြည့်နေလေကိုမြင်ကိုသိတဲ့ရှိကိုသိတဲ့ကိုစကားပြောတဲ့ရှိကိုသွားတယ်ကိုပေါင်းသိတဲ့ရှိကိုနေရမယ်ကိုပေါင်းသိတဲ့ကိုအဖို့ရှိကိုနေရမယ်ဘာရဖို့လုံထားတယ်ဆိုတဲ့ဥစ္စာကိုကိုကဘာနဲ့စကားပြောရလဲဆိုတာနေတိုင်းနေတိုင်းစကားပြောတဲ့သူကိုဘယ်လိုနဲ့ပေါင်းဖော်နေတယ်ဆိုတဲ့ဥစ္စာကိုကိုစိတ်စာကိုစိတ်ကြတော့ကိုစိတ်ကိုစိတ်ရည်မှာပေါ့ဘာနဲ့ငါပေါင်းဖော်ရလဲဘုရားကတော့ဟောတာလေဒီလိုဟောတာလေလူမိုက်ကမပေါင်းနဲ့ကွာလေလူလိမ္မာနဲ့ပေါင်းရမယ်လူမိုက်ကဘုရားခေါ်တယ်လေတချို့ကတော့ဘိန်းစားမှာအရက်တောင်းမှာတပြတိုင်းမှာဒါလူမိုက်ခေါ်တယ်မဟုတ်ပါဘူးနေရာကြီးလုံးမှာလူမိုက်ခေါ်တယ်လူသားမှာလူမိုက်ခေါ်တယ်မဟုတ်ပါဘူးလူမိုက်ကဘာမှာစံပြည့်တဲ့ကလူမိုက်တွေကိုမသိဘူးအဲဆင်းရလူမိုက်သာသိတယ်ပရမတ်ထလူမိုက်ကိုမသိဘူးအပေလေးဘောလေးဘက်ထောက်ပြီးမိုးချောက်ခိုင်းပြီးတော့ခွေးတို့ဝက်တို့နွားတို့ကြက်တို့ပြင့်မဲ့လူမိုက်တွေနဲ့ကဘာလာစံပြည့်တဲ့ကပေါင်းစစ်ဆက်ဆံလာတဲ့လူမိုက်တွေကိုမသိဘူးမဟုတ်တဲ့ဓမ္မတိုက်နေတဲ့ပုဂ္ဂိုလ်လူမိုက်ခင်တယ်လူသတ်နေတဲ့ပုဂ္ဂိုလ်လူမိုက်ခင်တယ်အဲစ
ခဲကြီးတိုင်းကနေတဲ့ပုဂ္ဂိုလ်လူမိုက်တယ်အဲ့ဒါဖြစ်တာဖြစ်တာကြကမာနာဇန်တည်းတဲ့ကလူမိုက်ကြီးတွေပေါင်းလာတဲ့ပေါင်းလာတဲ့ဥစ္စာကိုဒါကြောင့်ဘုရားကလည်းဒီလိုလူပြေလို့အဲလူလူမဟုတ်ဘူးမင်္ဂလာတရားတော်မြတ်ကိုညှောက်ဟောနတ်ဟောလိုက်တဲ့နတ်ကတော့နတ်သားဆိုတာကတော့ဇာနေပင်ရှင်ကြီးရတာကိုဇာနေပင်ရှင်ကြီးရတော့တခါတခုဆက်ပြီးပြီးသွားဒါကြောင့်ဘုရားဟောတာလေလူမိုက်ညာပေါင်းနေတဲ့ပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းတယ်လူမိုက်ကပါလေတဲ့အော်ဦးနေအစားတက်လို့ပြောတာမဟုတ်ဘူးတဲ့ဘာသာနဲ့မှမပါဘူးမပေါ်လည်းမဟုတ်တော့ဘူးအဲ့တော့ကြောက်နေတာကာကြီးကလည်းကနေဆွပြေတာဟုတ်အဲ့တော့မှားနေလည်းမှားတော့မယ်အဲ့တော့အကြောက်တရားအကျိုးတရားလို့ခေါ်ရင်လို့ဒဂါရမရေအခုကိုလို့ဝဲကဒဂါရမရေသံတေပင်ကဒဂါရမရေအဲထောက်ကြကဒဂါရမရေငါတို့ပေါင်းတဲ့နေတဲ့ဥစ္စာဘာလို့ပေါင်းတဲ့လဲလူမိုက်တွေကပေါင်းကြလားလူလိမ္မာတွေပေါင်းကြလားဆိုတာကိုယ့်စိတ်ကိုယ်သိသိလေအဲ့တော့လူမိုက်ရဲ့လူလိမ္မာပြောတော့မယ်နဲအိုးနေလို့လည်းအတိတ်ကလည်းကဒီမှာလူမိုက်တွေရပေါင်းလာခဲ့တဲ့ဥစ္စာကဘာလာကတည်းကတည်းကပေါင်းလာတဲ့လူမိုက်တွေကအဲအခုတော့လူမိုက်ရပေါင်းတော့ဘူးပညာရှိတဲ့ပုဂ္ဂိုလ်ကပေါင်းပြီနဲဒါကြောင့်ဘုရားကလည်းဟောတာလေအဲ့တော့ဘုရားပဲလို့ဟောတာလေတဲ့ညသားကိုပဲလို့ပြောတယ်အလွန်ရခုပေါ့လေအဲမင်္ဂလာတရားတော်များတာအဲမင်းလူမိုက်တွေမပေါင်းနေတဲ့ဘောရဝုဒ္ဓအုံနာသားတဲ့ဒါလည်းနာလူမိုက်တော်ရောရာလူနာသာခြင်းမမေမရှိကာလာသေးစီလေကောင်းလူမိုက်ရောပေါင်းနေတယ်မင်းအခုအဲလူမိုက်နဲ့ပေါင်းနေတယ်ဟုတ်ကဲ့လူမိုက်ကိုခေါ်လိုက်တာတဲ့ဘာနဲ့ပေါင်းရပါတော့ဗျာဆိုပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းနေသုံးရှိတယ်ဒါနိဒါနာပညာရှိသောပုဂ္ဂိုလ်ကိုရာပူဇာသာအခြင်းပူဇော်အခြင်းစီလေကောင်းတဲ့အတ္တိဧတာဣသုမာနောတရားတို့ဒီလေအောင်ဥဒ္ဓမမြတ်တဲ့မင်္ဂလာရှိတယ်ကိုယ်တည်းနာသာဒီကနာဟိမှတ်လေတော့ခရဟောတာမြေပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းတယ်မြေလူမိုက်ရဲ့မပေါင်းနဲ့တဲ့အခုတော့ပုဂ္ဂိုလ်ဒီလူမိုက်ရစောင့်ကြည့်ကြည့်ပြီးတော့မင်္ဂလာတရားတော်မြတ်ကြည့်ကြည့်ပြီးတော့လူမိုက်ကိုဘိစားတဲ့ပုဂ္ဂိုလ်အယက်လောက်တဲ့ပုဂ္ဂိုလ်လူသတ်တဲ့ပုဂ္ဂိုလ်တနာလုံးနေတဲ့ပုဂ္ဂိုလ်ဒါတွေအဲ့ဒီဟာတွေကိုလူမိုက်လို့ခေါ်တယ်ပေါ်ကတောင်းနေတဲ့ပုဂ္ဂိုလ်ကဲဆွဲနေတဲ့ပုဂ္ဂိုလ်ပိုက်ကျူးဆွဲနေတဲ့ပုဂ္ဂိုလ်လူမိုက်ဟုတ်ပါဘူးဗျာအဲ့ဒါလူမိုက်ကရှိတယ်ဗျာအဲ့ဒါကဖြစ်တာဖြစ်တာလူမိုက်ကပဲအားလေတဲ့ဒဂရမမြတ်24နိုင်ရှိလောက်တဲ့အ ਨੇ ကခုနကတိန်ကလာရီကလောဘတိန်ဒေါလာဒိမောဟဒိမာနဒိန်အဲ့ဒီညမျက်စိနဲ့မြင်လိုက်တဲ့အချိန်ကအဲလူမိုက်တွေကပင်ဟာများခင်ရကြလားကမာလာတန်တေတေကပေါင်းလာတဲ့လူမိုက်တွေဟာအသိတစ်ခုပေါ်လာလေယုံလဲမသိနာလဲမသိဒုက္ခဝေဒနာဒုက္ခဝေဒနာဥပက္ခဝေဒနာလဲဝေဒနာဝေဒနာမှန်းလဲမသိမသိတော့မျက်စိကနေပြီးအသိတစ်ခုပေါ်လိုက်တော့ကျိုင်းရတဲ့အစင်လေးကိုတွေ့လိုက်ပြီဆိုရင်မာဝါစက်ကလောဘစိတ်လောဘလူမိုက်ရပါဝင်မကျိုင်းမနဲ့လက်တဲ့အစင်လေးကိုမြင်လိုက်တော့မကြည့်ခင်နဲ့ဆိုရင်ဒေါ်လာစိတ်အဲ့ဒီရာကနဲ့ဒေါ်လာဖြစ်တာပါကြောင့်လေယုံနာမမြင်လို့ယုံနာမသိလို့ပြည့်ရပရမကိုမကွဲလို့နာဣအာယုံကြောင့်ဖြစ်နေတဲ့ဥပါဒခန္ဓာ၅ပါးကိုမသိလို့မောဟပေါ်လာခြင်းကြောင့်ရာကလူမိုက်ရပေါင်းလိုက်တဲ့ဘောဓာလူမိုက်လည်းပေါင်းလိုက်တယ်။ဘောဟာလူမိုက်လည်းပေါင်းလိုက်တယ်။အစစ်တခုပေါ်မှာလည်းယွာကလူမိုက်၊ဒေါရလူမိုက်၊မောဟလူမိုက်လည်းပေါင်းလိုက်တယ်။နားနဲ့အလားနဲ့ကြားလိုက်တဲ့အချိန်ကလည်းအလံမောဟယွာကလူမိုက်နဲ့ဒေါရလူမိုက်နဲ့မောဟလူမိုက်လည်းပေါင်းလိုက်တယ်။နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနဤရုပ်ပေါ်မှာယွာကလူမိုက်ကဒေါရလူမိုက်ကမောဟလူမိုက်ကပေါင်းလိုက်တယ်။လျာနေယွာကလည်းကြားလိုက်တဲ့အချိန်ကလည်းရတာဤရုပ်ပေါ်မှာရာကလူမိုက်ကြီးဒေါရလူမိုက်ကြီးမောဟလူမိုက်ကြီးဒီလူမိုက်ကြီးနဲ့ပေါင်းလိုက်တော့ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ဤရုပ်ပေါ်မှာရာကလူမိုက်ကြီးဒေါရလူမိုက်ကြီးမောဟလူမိုက်ကြီးဒီလူမိုက်ကြီးနဲ့ပေါင်းလိုက်တော့မနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကဓမ္မဤရုပ်ပေါ်မှာရာကလူမိုက်ကြီးဒေါရလူမိုက်ကြီးမောဟလူမိုက်ကြီးဒီလူမိုက်ကြီးနဲ့ပေါင်းလိုက်တော့အဲ့ဒီလူမိုက်ကြီးနဲ့ကမာလာတန်းဖြစ်တဲ့ကပေါင်းတာအခုတည်းကပဲပေါင်းလို့ပဲဒီလူမိုက်ကြီးနဲ့ပေါင်းတော့သူကဘယ်သွားမလဲတဲ့အဲလောဘလူမိုက်ရဲ့ပေါင်းအဲ့ဒီလူမိုက်ကြီးနဲ့ပေါင်းတော့အဲ့ဒီရှိလည်းရောက်မှာအဲဘုရားကတော့မဲ့မပေါင်းနေတဲ့ပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းတယ်ပညာရှိတဲ့ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်လဲတဲ့အဲဝိပဿနာတရားရှိညာအတူတဲ့ယောဂီပုဂ္ဂိုလ်မှသီလရဲ့သမာဓိရဲ့ပညာရဲ့အတိသီလအတိစိတ်ဓာတ်ပညာအဲအတိသီလအတိစိတ်ဓာတ်သီလမဲ့ခင်တော့မှသမာဓိမဲ့ခင်တော့မှပညာမဲ့ခင်တော့မှမဲ့ရင်ရှင်းပါပါလေတဲ့အဲ့ဒါသီလသမာဓိပညာခေါ်တယ်အဲအဲ့ဒါပညာရှိတဲ့ပုဂ္ဂိုလ်အဲ့တော့အရိယသူတော်ကောင်းများကတော့ပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းလိုက်တယ်လူမိုက်တွေနဲ့မပေါင်းတော့ဘူးဒါကြောင့်လူမိုက်တွေမပေါင်းလဲဘုရားကဟောတာလေလူမိုက်တွေမပေါင်းဘူးအဲ့နဲ့ဒီလူမိုက်တွေမပေါင်းနဲ့တဲ့ဒီလူမိုက်
ဒီလူမိုက်ဟုတ်တယ်လောဘဒေါသမောဟဆိုတဲ့ဒီလူမိုက်ရင်းနဲ့ပေါင်းပြီးဆိုလို့ကျက်မဲ့လူသေးလို့လူမဖြစ်ဘူးတဲ့မဲ့ဘာဖြစ်မယ်ဗျာထင်တယ်တဲ့လောဘလူမိုက်ဆိုတာပိတ်တာကွာရေနဲ့ပြေဖေးချောခြင်းမှာငါးကြီးဖြစ်ပါတယ်မင်းတို့တစ်သက်လုံးစားနေတာငါးကြီးကိုသတ်မှတ်ပြီးစားနေတာတဲ့ဝေဒနာဝေဒနာမှလည်းမကြည့်ဘူးတဲ့မင်းတို့ဘယ်လိုအဲ့ဒီငါးကြီးကဘယ်လိုနေလဲတဲ့မင်းတို့ကအခုတခါစားနေတဲ့နောက်ကြတော့မင်းတို့ရုံနာနေနေဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာသိရင်သိတယ်မင်းတို့သတ်မှတ်ပြီးတော့ငါတို့ကအရာခါစားနေတယ်ငါတို့ဝေဒနာငါတို့ရဲ့လို့သတ်မှတ်စားနေတယ်ဘယ်ကရဲ့လို့သတ်မှတ်စားနေတယ်မင်းတို့ဝေဒနာဝေဒနာမှမသိဘူးတဲ့မသိတော့တယ်မင်းတို့အဲ့တော့ဒီဟာနည်းခန္ဓာ၅ပါးရုံနာတော့ပြတ်တော့မယ်ဆိုမင်းတို့စားလာတာဥစ္စာတွေကပဲလာရီလည်းစားရတယ်၊ကျင်လာရီလည်းစားရတယ်၊စိတ်လာရီလည်းစားရတယ်၊အမေလာရီလည်းစားရတယ်၊ငါသလောက်တည်းလည်းစားရတယ်၊ငါခုကြီးလည်းစားရတယ်၊ငါရလေးလည်းစားရတယ်လေ။မင်းတို့စားလာတဲ့ဥစ္စာကအဲမွေးလာတဲ့ကွာဒီမဲ့လေဒီလေဒီရေလေးပြန်နေတယ်တင်းတော့မကုန်နိုင်ဘူးလေ။တရားတွေအသိနဲ့မစားဘူးလေမင်းတို့မရှိတဲ့စိတ်တွေနဲ့စားလာခဲ့တယ်လေ။အေးမင်းတို့ပြေလို့ရှိလို့ရှိရင်ပြေမင်းတို့ကတနေ့ပြန်ပြီးတော့ကွာစားစားဟောင်းပေါ်กว่าတဲ့ပုံလုံးတည်းနဲ့ပြန်တနေ့ပေါ်กว่าတဲ့မင်းတို့ကအဲ့ဒီငါးကြီးကလည်းသိရမှကြောက်တယ်ယုံနာกว่าတဲ့မင်းတို့ကလည်းယုံနာပဲတဲ့ဖခင်ကယုံနာရဲ့အတူတူပဲတဲ့မင်းတို့ကဟိုငါးကြီးကဘာဖြစ်လို့ငါဖြစ်နေတယ်လဲဆိုတော့မသိလားတဲ့လောဘလောဘတမင်တိတ်နေဖုံးနေလို့တဲ့အဲလူမလောဘလူမိုင်းလိုက်ပေါင်းလို့တဲ့ငါးပါးဖြစ်ရတယ်กว่าတဲ့ဒေါသလူမိုင်းနဲ့ပေါင်းလို့ငရဲခံရတယ်กว่าတဲ့မောဟလူမိုင်းနဲ့ပေါင်းလို့ခွေးတို့ဝက်တို့နွားတို့ကြက်တို့ရေအထိတ်တို့ဓာတ်ကြီးတလိခါနေဖြစ်တယ်กว่าတဲ့အဲ့ဒါမင်းလူမိုင်းနဲ့ပေါင်းလို့မင်းဒီလိုခါရတာပေါ့တဲ့မပေါင်းနဲ့ပေါင်းกว่าတဲ့ဘာလဲပေါင်းရမလဲသူညာရှိတဲ့ပုံပုံနဲ့ပေါင်းပေါ့တဲ့မင်းတရား၆ပေါင်းအာယုံအာယုံ၆နဲ့တက်ခဲတိုင်းတက်ခဲတိုင်းမင်းဒီလူမိုက်ကြီးနဲ့ပေါင်းတော့ခန္ဓာလားပါယုံနာတရားပြတ်တော့မယ်ဆိုတော့မင်းအဲလောဘလူမိုက်နဲ့ပေါင်းလိုက်ပြီဆိုရင်မင်းအဲအပေလေးပါတင်ပြီးတော့ကွာတဲ့ပိတ်တာလားဖြစ်တဲ့ဒေါသလူမိုက်နဲ့ပေါင်းလိုက်ရင်ငရဲခါမောဟလူမိုက်နဲ့ပေါင်းလိုက်ရင်တိလိခါဖြစ်မင်းကိုမင်းတော့အထင်ကြီးတယ်မင်းစိတ်မင်းပြားဖြစ်တဲ့မင်းစိတ်မင်းစိတ်ရသိနေမယ်တဲ့သူများကပြောတာဟုတ်တဲ့အဲဒီတော့မင်းစိတ်မင်းစိတ်သိလို့ချင်းငါမျက်စိတကနားတကသကောင်းတကမစက်တကကိုယ်တကမနှောတကအာယုဟာအာယုထောင်းနဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဘယ်လူမိုက်တွေနဲ့ပေါင်းနေလဲတဲ့ပညာရှိတဲ့ပုဂ္ဂိုလ်သုံးနဲ့ပေါင်းလားလူမိုက်ကြီးလေးဦးနဲ့ပေါင်းလားတဲ့လူမိုက်ကြီးလေးဦးကလောဘကဲဒေါသရဲ့မောဟရဲ့မာနရဲ့အဲလူမိုက်ကြီးလေးဦးဒီလူမိုက်တွေနဲ့ပေါင်းလို့ရှိရမယ့်အပေလေးပါးကိုကိုကျော်နဲ့ရောတဲ့အဲဒီတော့ပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းပါတဲ့ပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းလိုက်လို့ပြီးပြောလို့ရှိရပညာရှိတာကဘယ်ဟာလဲတဲ့သီလသမာဓိပညာတဲ့အဲဒီတော့မျက်ဒီဘောက်ကလည်းပညာရှိတဲ့ပုဂ္ဂိုလ်အရိယာကပေါင်းလိုက်တာကအဲဘယ်လိုပုဂ္ဂိုလ်နဲ့ပေါင်းလိုက်တယ်လဲ။ပါဏိတနာဟုပညာရှိသောသူတို့ကိုညာပူဇာစအခြင်းပုညာပူဇာစအခြင်းပူဇော်အခြင်းသီလကောင်းပူဇော်တိုက်တော်သူတို့ပူဇော်ရမယ်တဲ့အရာဟော။အဲပညာရှိတဲ့ပုဂ္ဂိုလ်သုံးတဲ့ဘယ်သုံးလဲတဲ့။မင်္ဂလာရှိတယ်တဲ့တောတေနာသာဒီကနာဟိဖဏီရောတဲ့။အဲအဲ့တော့ပုဂ္ဂိုလ်တွေကတော့အခုလည်းလူမိုက်ခဲနေတာကပိသားတဲ့လူဓမ္မတဲ့လူဒါထင်းနေကိုပေါင်းနေတာကလူမိုက်နဲ့ပေါင်းတယ်အပေလေးပါလေးပဲထောက်ပြီးတော့မိုးချောက်ခိုက်ပြီးခွေးတို့ဝက်တို့နွားတို့ကြက်တို့ကြက်တို့ဘဲတို့ဒါတွေဖြစ်မှာမလို့အဲပုဂ္ဂိုလ်ကတော့အထင်ကြီးတယ်ဦးမင်းတို့လည်းအတိတ်ကလည်းကပုဂ္ဂိုလ်ကတော့လူကောင်းပေါ့ဗျာအတိတ်ကလည်းကဆိုးရတယ်ဆိုးရလာတော့ဆိုးလာတယ်ဆိုတော့အတိတ်ကလည်းဦးမင်းတို့တော်တော်ဆိုးရပါလေဆိုးရတော့ဒီမှာဒေါ်လာတွေသိကြည့်တယ်အတိတ်ကလည်းကဦးမင်းတို့အခုညီကိုလေးယောက်ရှိတယ်အခုညီကိုလေးယောက်ကျညီညီတယောက်ကအခုအခုတဲ့ဦးမင်းအောက်ကတယောက်ရှိတယောက်ကြည့်တော့မိလက်တယောက်ကိုဒီမှာအလန်ကြီးကသတ်တယ်။ဘိုးတော်ကဦးစင်းတော်ကဓမြတွေဘုရား။ဓမြတွေဆိုတော့အလန်ကြီးနဲ့တဲအယူဆိုင်ကို။ဘာကြောင့်အယူဆိုင်လဲ။သူ့လည်းရှိတာပဲ၊ကိုယ်လည်းရှိတာပဲ၊သူ့လည်းသနာရှိတယ်။အလန်ကြီးကဘိုးတော်ကတော့စောင့်ကြည့်လို့ရတယ်ဗနာ။ဦးစင်းတော်ကဓမြဆိုတော့တော်တော်လက်နဲ့နေကောင်းကြီး။ဘာကြောင့်လဲအတိတ်ကပါဗျာအခုဘုံမဟုတ်ပါဘူး။အဲဒီတော့အတိတ်ကတော့ဆိုတော့ဦးစင်းအလန်နေဦးစင်းဆိုင်တော့ဟာသိတယ်မကောင်း။ဒါကြတဲ့ဦးစင်းကထောင်လေးအောင်လာဦးအချုပ်တယ်။အဲဒီတော့ကြာပြီးတော့အဲဘာကြောင့်လဲတဲ့ကံကအီကျိုးမရဘူးအတိတ်ကသူကတတ်ခဲ့လို့အခုပြစ်ဆုံးပါသူကတတ်တာအခုပြစ်ဆုံးပါကိုကတတ်လို့ကျအနာဂတ်ကကိုကတတ်ခံရအောင်ပဲဘုံလုံးတလဲငါပြန်တလဲပဲဒါကြောင့်မလို့ဘုံလုံးတလဲငါပြန်တလဲအကြောက်တရားအကြောက်တရားဥပဒေအတိတ်ကလာတော့ဘုံလုံးတလဲငါပြန်တလဲပဲဒါကြောင့်မလို့ဘုံလုံးတလဲငါပြန်တလဲအကြောက်တရားအကြောက်တရားဥပဒေအတိတ်ကလာတော့မင်းဖြစ်တဲ့ကလာတော့ဥပဒေကိုအဲသူကတိုက်ပြီးဝိုက်ပြီးတိုက်ခဲ့တော့ဥပဒေအခုအဲအရာမဟုတ်တဲ့ကကြောက်ဝိုင်းအဝိုင်းနိုင်တယ်ကမှန်းအောင်ပြင်ရအောင်စီဝိုင်းနာဘာကြောင့်လဲအတိတ်ကဝိုင်းနေလို့ဦးစင်းကသူ့လိုဝိုင်းနေလို့အခုလည်းပြန်ဝိုင်းတာဘာကြောင့်လဲကံကာယီကိုအတိတ်နာကပြစ်ဆုံးပါကာလကောင်းပါရှင်ရင်သွားလိုက်တဲ့အချိန်ကကြအတိတ်ယုံနာပြစ်ဆုံးပါယုံနာအနာကယုံနာလေးဒါကြောင့်မလို့အခုသိလာတဲ့အချိန်ကကြတော့လူမိုက်ရှင်နဲ့မပေါင်းလို့ပညာရှိတဲ့ပုဂ္ဂိုလ်သုံးနဲ့ပေါင်းလိုက်ဘုရားကပညာရှိတဲ့ပုဂ္ဂိုလ်သုံးနဲ့ပေါင်းရမယ်ဆိုတော့ပညာရှိတဲ့ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်လဲသီလသမာဓိပညာသီလသမာဓိပညာဝိပဿနာတရားကျင့်ကြံအထုတ်တဲ့ယောဂီပုဂ္ဂိုလ်မျိုးမှသာလျှင်သီလသမာဓိပညာပြည့်စုံနေပဲအကြီးသီလအရိစိတ်ကအရိပညာဘယ်လို
ကြည့်မလဲဘုရားကဟောတာလည်းသတိပဋ္ဌာန်၄ပါးတယ်၄ပါးရောက်ဆုံးတရားဒါကဘုရားကဘုံကျင်းတို့လည်းအတိတ်ကလည်းမသိခဲ့ပါဘူးအဲ့ဒါအတိတ်သိတာတော့ဘုရားကအတိတ်ကလုံးအများဆုံးတယ်အတိတ်ကလုံးအများဆုံးဆိုတာအတိတ်ရှိရမယ်ပဲအဲ့ဒါအတိတ်ထားလာတဲ့စိတ်ကယတိဘောက်ကလည်းအတိတ်ထားတယ်တဲ့နာဘောက်ကလည်းအတိတ်ထားတယ်တဲ့နှကောင်းဘောက်ကလည်းအတိတ်ထားတယ်တဲ့ဝိညာဘောက်ကလည်းအတိတ်ထားတယ်တဲ့ကိုယ်ဘောက်ကလည်းအတိတ်ထားတယ်တဲ့မနှောကလည်းအတိတ်ထားတယ်တဲ့အတိတ်ထားလာတော့အတိတ်စိတ်ကလေးကတည်တည်လာတဲ့အချိန်ကတည်တည်တဲ့စိတ်ကလေးရှိတဲ့စိတ်ကမရှိတဲ့စိတ်ကပြည်တာတော့ပါလိမ့်နော်ဦးဇင်ကအလုံးစမဒီမဲ့အလုံးလုံးမှကြိုက်တယ်အဲဒီတော့အခုဒီရဖို့မှာဗလာကြီးဘုရားလောကီလောကုတ်တရားနာကာလပို့တွေ့ပြီးတော့တကကြီးရဲ့နှစ်ခုဆက်ပြီးတော့ခမုံဆရာတော်ကနေပြီးတော့တကကြီးဖြောက်အနာကြီးတွေသိခုပါဆိုပြီးတော့ဥပဇင်းကသိခဲ့ပြီးတော့သိခုလိုက်တာပဲအဲဒီတော့အနာတွေကိုမျက်စိတကနာတကနှာခေါင်းတကပါးတကကိုယ်တကမနှောတကကြီးနေဟိုရောကအနာတွေကိုသိခုဖို့ဟာကိုအဲ့ဒါသိပေးတာပဲနော်အဲ့တော့တရားနာပြီးတော့ခမနာကလေးပွဲပြီးတော့တောက်တောက်ပြန်သွားလို့ရှိရင်လည်းအဲ့ဒါအနာတွေပွားပြီးတော့တော့ကြာကြတော့ဘယ်လိုပြက်မလဲတဲ့ရင်ကွဲသေးကုန်ပဲဟာဝဲကြောက်တယ်လားနော်အဲ့ဒီတော့ခမနာကလေးပွဲရင်ပြေးရင်လည်းပြေးကြတော့အတော့ပြစ်တော့ပြေးလိုက်တာပဲမပြစ်ပဲနဲ့ဒီမဲ့ကောင်းကောင်းကောင်းနဲ့အတော့မှမှမယ်လည်းပြေးရင်ဒါတော့မတတ်နိုင်ဘူးဟာဟိုဆရာတော်ဘုရားကြီးပြောတယ်ဆိုတော့ဒါကကြီးဦးစင်းချွေလေးကြီးဆရာတော်ဘုရားကြီးပြောတယ်ဟာကဲဥက္ခရာကြီးလည်းငါမေးမကွာတဲ့ငါသာမသိလို့ပါတဲ့ငါသာလို့တော့ဘိဓကတော်ဘုံပြောင်းပြန်လာပါတယ်တဲ့ငါတရားမသိဘူးကွာတဲ့ဘယ်လိုလဲတဲ့သူကသာလို့ပြောတဲ့ရန်ကုန်ဝိုင်းသာသူယောက်ျားပြေးသွားဖို့ရာလက်ပေါက်သာလည်းပြေးမတွေ့လမ်းတွေ့မဟုတ်ကြီးတဲ့ဖေးသေးချာချာလမ်းပြပါလေသာနဲ့နော်ဟုတ်ပါရန်သူတွေဝိုင်းကြတာရှင်းကြည့်တယ်ဝိုင်းတာပြီးတာကြီးပြေးခွက်လို့လမ်းပေါက်ပြပါလေသားနဲ့မထွက်လို့ရှိလို့ရှင်ဦးစင်းတော်ဝင်တော့မဟုတ်ပါဘူးတွေ့ပြီးပြင်းနေဆိုရဲ့ဒါတော့တို့ဟာသူကြတာကိုကြတာမှမဟုတ်ဘဲနော်ကိုလို့ရင်ပြီးပါလေညာတို့ဟာသူကြတော့ကြပြီလေအဲဒီတော့ဦးစင်းတော်ကတော့တရားနဲ့ဟောတာပါလို့နော်လုံးတကျင်လုံးတော့အဲဒီတော့ကြိုးစားပြီးတော့တရားဓမ္မတွေအခုလုံးဖို့ကင်ဖို့ဟာဦးစင်းကအတိပေးပါလေနော်အခုတရားဓမ္မများအဝိဇ္ဇာမင်းဝိဇ္ဇာမင်းကြည်ကြီးဖြောက်ရွာကြီးဖြောက်ရွာဆောင်းတကားအဘိဓမ္မာတရားတော်များဒီဟောကြားဆုံးမဟောရတာပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့တရားဓမ္မကြီးမနုဿတာဒုလမရာခေသောတရားလူရဲလို့ဖြစ်တဲ့ဈင်္ခာမြတ်စွာဘုရားသာသနာတော်ကြီးနဲ့မိတဲ့ဈင်္ခာဓမ္မယရနာတွေပွင့်လင်းတဲ့ဈင်္ခာဘုံဘုံမလဲဖြစ်တဲ့ဈင်္ခာသမထဝိပဿနာတရားကျင့်ညာအထုံနိုင်ရပြီးအတိတ်ကာလတုန်းကတရား၆ပေါက်အာယုံကအာယုံ၆နဲ့တိုက်ကြိုက်တိုက်တိုက်ကြိုက်တိုက်အဝိဇ္ဇာမင်းမူနေတဲ့မင်းတွေကိုအခုပစ္စုပန်ကာလမှာအဲသရဝရိယသတိသမာဓိပညာပို့အဲဘူဇင်းငါဘုအုပ်ချုပ်ပြီးတလောကလုံးဟာပြည့်၆စွာရသောကကားကဝိဇ္ဇာတရားသူကြီးဝိဇ္ဇာမင်းအုပ်ချုပ်နိုင်ရပါသည်သတိသာ